おそらさい。シェーペーパーなビロ、オムリー、オムリー、オムリー。ディミャオリヤサランリマピーデブビロ。トアニレ、トアニレ。ピードゥゴ。ミャオライティレディトゥピードゥ、セブロネマ。チディネブ、セクウェイナビロナ、ヤンドゥナ、イ、カナリ、マモチェラオメ、カナリサビバ。バナバレディアウィラバ、チェレチェピザバビロ。ဒီဒီနယ်ရဲ့အခြေအနေကဘလောက်ဆိုးလဲ PDF တွေအတွက်ဘလောက် ND တွေစီးလဲဆိုတာမမို့ဒီညလာပြီးတော့ပြောပြမယ်နော်တက်တေထောက်တာတွေအကုန်လုံးစီးတယ်မမို့စီးမှာနော်ဘယ်မအေလို့လားဘယ်ဖေလို့မလားဒီဘယ် KNU ကိုလာပြီးတော့ကာကွယ်ပေးမလဲဘယ်သူကဒီ BGF ကိုလာပြီးတော့ကာကွယ်ပေးမလဲတက်လာလို့ရတယ်နော်ရေးလာရေးလာခဲ့တို့ရဲ့ comment တွေနော် BGA ကိုဆက်ပြီးတော့ကာကွယ်တဲ့သူတွေဒီ NCA အဖိုးကြီးဒီကရင်မကောင်းတဲ့ကရင်ကောင်းဆောင်တွေကိုဆက်ပြီးတော့ကာကွယ်တဲ့ lobby တွေဘောမတွေနော်ပြီးတော့တေချာနားထောင်ဒီနေ့ပြီးတော့စစ်ခွေးဘက်ကနစ်ခွန်ကားမှာအလန်ကိုလဲလိုက်တယ်ပြီးတော့နော်အလန်ကိုလဲပြီးတော့ဗလဲကရင်အလန်ကိုဖျောက်ချပြီးတော့အာသူတို့စစ်ခွေးအလံကိုသူတို့ပြန်တော့တင်တယ်ကွာနော်သူတို့ပြန်တော့ထောင်တယ်တိကရင်ပြီနဲ့၃နှစ်ကြော်မှာ KNU တွေဒီမျိုးပဲလောက်တာလေအများတမ်းပဲလေအများတမ်းပဲပြီတို့အများတမ်းပဲတိုက်ပြမယ်ကလေးတွေတည်ပြရမယ်တည်သူလူငွေသူတို့တည်သူလူငွေကိုသူတို့အများကြီးရပြီဆိုရင် okay အများကြီးရပြီဆိုရင်သူတို့ကတိုက်ပြမယ်တိုက်ပြမယ် PDF တွေကတည်ပြီငွေတွေကအများကြီးရပြီဆိုရင် okay အဲ့ဒီစစ်ပွဲကိုသူတို့ပြန်တော့နောက်ဆုံးမယ်နော်အာသူတို့တိုက်ပြမယ်သူတို့တင်ပြမယ်ပြီးတော့စစ်ခွေးတွေပြန်လာပြီးတော့ယူအဲ့ဒါပဲ၃နှစ်ကြာကြာတင်းနေမှာအမြဲတမ်းပဲသူတို့လူမျိုးလှောက်စားတယ်အဲ့ဒါမှမဟုတ်ခေါ်တာတိုက်စားတယ်လို့ခေါ်တာနော် PDF တွေကြတော့တကယ်တိုက်တယ်နော်တကယ်လည်းတေပြီးတယ်တေသွားတဲ့ PDF တွေမပြန်လာတော့ဘူးကရင်ပြည်နယ်မှာတေသွားတဲ့ PDF အရောက်တိုင်းမှာမပြန်လာဘူးနော်ထောက်ပံ့ပေးလိုက်တဲ့ငွေသန်းပေါင်းများစွာဒေါ်လာဘီလျံပေါင်းများစွာလည်းငါတို့စီမှာမပြန်လာဘူးဒါပေမဲ့သူတို့တွေကတိုက်စားတယ်ဆိုတော့ကွာတိုက်စားတယ်ဆိုတာจริงๆจังน่ะไม่เข้าปุ๊เลยพี่รู้ไต่ซะได้สรแล้วตะเกะหลอกตาไม่เข้าปุ๊ไต่ปะมั้ยปี้ปะมั้ยตึงปะมั้ยพี่รอยันตูยะละแท้หมูเปลี่ยนว่าอ่ะมั้ยเนาะยันตูยะละแท้กูตึเปลี่ยนว่าอ่ะมั้ยดิโลမျိုးตรุหลอกลาดาอคาปองมะสว่าซี้ดิเนาะอคาใต้เบตะคาตะลีไอ้ดิไต่ได้ตัวอะยังปัดตาลุซิงตรุอานาซิงกะยีสิตาเล่นแน่กันอานาซิงจริงๆเบอภเสอาลองปูบาไปแล้วไอ้ดิตะเกะไต่ได้ลูกกูเปลี่ยนว่าวายมั้ยเปลี่ยนว่าสอจามั้ยကျွန်တော်လမ်းတွေပိုက်မယ်အဲ့ဒါတို့တို့မျိုးလောက်တာเนาะအခု people spring media မှာလာတန်လွင် media အာတန်လွင်သတင်းမှာလာဩခစ်သိမီခစ်သိမီတင်လာငါလည်းမသိဘောเนาะဒီကြောင့်ခစ်သိမီတင်လို့စင်ငါနောက်တစ်ခါဆဲမှာเนาะအခုတို့ပြောတဲ့စစ်ခွေးကားတဲ့တပ်ပုံအလရိုက်ရှင်လို့တဲ့BGF BGF ခွေး BGF ထွေး BGF ထွေး BGF ထွေးတလဲဆောင် BGF နဲ့အမျိုးရောက် BGF တစ္ဆာဖောက် BGF လောက်ကောင် BGF တေချင်းဆို BGF တွေကวาดาเพเนสิกขวยเดียวตรุอละย้ายฉินโลตรุเนี่ยโหสิกขวยอละย้ายตรุถองไล่ตาเบ้เดจิซันจิซันจิซันเล่นตาเล่นตางารุปี่ตูโกตตออถินเต้จาเดงารุเยตอหลันยะตะมาดิโกตตออถินเต้จาเดกวางารุเยกะยีมีเนโกตตออถินเต้จาเดกวาฮะอมลีมัมมวะลีที่มะเอโลเดียวพี่รุงารุปี่ตูโกตตออถินเต้ดางารุเยตอหลันยะตะมาดิตออถินเต้ดาบองารุกาวซองลีดามาซาวตะมาจาดาตรุอถินเต้ดาบอဟမ်တိန်ကန်းညီနောင်တိုက်တဲ့ခေါင်းဆောင်လဲစပတော့မှအသုံးလို့မရဘူးနစ်ခွန်ကတိုင်တဲ့ခေါင်းဆောင်တွေလဲလီးတော့မှစောက်တော့မကြဘူးတာဝန်ယူမှုတာဝန်ခံမှုလည်းမရှိဘူးတိန်ပြီး
နှစ်ခွန်ငါတင်တဲ့အချိန်မှာကလေးတွေအများပြားတက်ဆုံးရတယ်ပြီးတော့နှစ်ခွန်ငါကိုခွေးဘီဂျီရဲ့ခွေးမသားခွေးတလဲချောင်းခွေးချစ်သူနဲ့ပြန်တော့အပ်တယ်ခွေးချစ်သူနဲ့ပြန်တော့အပ်တယ်နားလဲလားဆက်စားချင်းနှစ်ခွန်ငါတင်လို့ရတာနဲ့ခွေးချစ်သူကအဲ့ဒီနှစ်ခွန်ငါအတွင်းထဲမှာသူ့ရဲ့ဘီဂျီကိုအပြေးဝလာပြီးတော့ထည့်ထားတယ်အဲ့ဒါစစ်ခွေးရအလန်ထောင်မလားသူ့မေစပထောင်မလားလွယ်လွယ်လေးထောင်လို့ရတာပေါ့တင်ပြတာနဲ့ဘသူမှမထိချောက်ဘူးလေPDL လည်းမထိချောက်ဘူး KU လည်းမထိချောက်ဘူးဘယ်အဖွဲ့အစည်းမှမထိချောက်ဘူး BTF ပဲလာပြောထိချောက်တာလေ BTF ထိချောက်လို့စင်ရမေလို့လောက်ချင်မျိုးမေလို့လောက်လို့ရတာဗောစစ်ခွေးလောက်ချင်မျိုးစစ်ခွေးလောက်လို့ရတာဗောအဲ့ဒါဝါဒဖြန့်ဆက်လားမေလို့တွေရဲ့ဟမ်အဲ့ဒီတည်င်းပေးတယ်မလားတန်လွင်တည်င်းကိုတန်လွင်စီမာတော့ပို့တဲ့တည်င်းက BGF တဲ့အဲ့ဒီ BGF ကပြောတယ်ဟဲ့ခွေးမသားပြင်းထွေးလို့ဒူဟာနမိတ်တွေထွေးလို့ဒူဟာဟမ်အဲ့ဒီထွေး BGF ကနမိတ်ဘလို့လဲနေစိတ်ချင်ငါတို့ကရင်လူမျိုးတွေငါတို့ရဲ့တိုင်းရင်းသားတွေကမေးတို့လူမျိုးမအလားဘောငောင်းနေတာလားဟမ်မေးတို့လူမျိုးမအလားချီကိုစားနေတာလားထွေးပြီးကြီးရယ်ဟမ်ဒီညငါတက်တည်ထောက်တာညတော့ငါပြောတာတော့ငါစိတ်ထင်အေးအေးတကယ့်ကိုငါတို့မထင်မိတဲ့အရာပေါ့နော်ညတော့မဟုတ်ပြောတဲ့စကားအခက် PDF အယောက်30ကျော်ကိုသူတို့တက်လိုက်တာမြောက်ဒီမှာပေါ့နော် BGF တွေကဒီနေ့မှမဟုတ်ပြန်တော့ကြားတာဒီတက်ဆိုးတယ်ပြီတို့တတင်းကလေကြားလေလေပေါ်လေလေကြားလေလေပေါ်လေလေပဲသူတို့ပိုက်လေလေပေါ်လေလေပဲတတင်းကသိလားဒီတော်လန်ရက်တော်တော်နာကြည့်တယ်ပြီတို့ငါပြောထားမယ်နော်မိတို့ဘောမတွေမိတို့ဘောစောက်တွေနော်စစ်ခွေးစစ်တပ်နော်ထွေးပြီးတဲ့လောက်ကောင်တွေကိုအားပေးထောက်ခံတဲ့ဘောမတွေအလုံးမထားကရင်ပြည်နယ်ကခေါင်းဆောင်တွေစောက်တော့မကြလို့မအလားလီးကိုငုံလို့ဒီတော်လန်ရေးကမနိုင်တော့ဘူးဆိုတာမထင်လိုက်နဲ့နော်မီးတို့ကိုစန့်ကျင်တာတနိုင်ငံလုံးက60ကောင်ရံ69ရံတော့ငါတို့ရဲ့တော်လိုင်းရဲ့လည်းနိုင်တော့မယ်69ရံတော့နိုင်နေပြီနော်ဒီကရင်ပြည်နယ်တစ်ခုနဲ့နော်ငါတို့အမျိုးရောက်တစ္ဆာဖောက်လောက်ကောင်တွေကမီးတို့စစ်ခွေးစစ်သားတွေကိုစစ်ကူခေါ်ပြီးတော့ငါတို့ကရင်ပြည်နယ်ကိုလာပြီးတော့အောက်ချောက်ခံမယ် PDF တွေနေရာမရှိအောင် PDF ကိုအကလုံးဆင်းလိုက်အောင်နော်မီးတို့ကနိုင်မှာမထင်လိုက်နဲ့နော်တနိုင်ငံလုံးမီးတို့ကြည့်လိုက်မီးတို့ခွေးပြေးဝက်ပြေးဘယ်နှပြည်နယ်လဲမီးတို့လက်နဲ့ချတာမီးတို့ပေတာအများအပြားပဲနော်ဒီကရင်ပြည်နယ်တကူပဲမေတို့အသက်ဆီအောင်ထားတာအဲ့ဒါမေတို့ကနိုင်မယ်ဆိုတာမထင်လိုက်နဲ့မမို့အရင်ချဲလိုက်အောင်မယ်နော်အဲဆောင်မအေလို့ KNU တွေပစပောက်မပိနေတော့ပြီးတော့ဒီ KNU ကိုစပီအောက်ခဏခဏလောက်ပေးတဲ့နိုင်ငံရေးသမားတွေလည်းထွက်လာတော့ကြားလာအခုလေပြီးတော့ BGA ကနောက်ဆုံးတော့စစ်ခွေးမှာပြန်တော့ရတည်တယ်လေ KNU မပြတ်သားတယ်လေဒီနိုင်ငံရေးသမားအများပြားဒီပြောမယ်ဆိုရင် NCA KNU lobby တွေBGL lobby တွေ BGL ကိုယုံကြည်တဲ့လူတွေများပြားအခုသူတို့ရဲ့အကောင့်မှာဝင်ကြည့်လိုက်လို့ဆိုရင်သူတို့အကုန်လုံးတိုက်သွားတယ်ပြီလို့သူတို့ဘာတည်မှမတင်တော့ဘူးသူတို့စိတ်တွေပြက်တယ်ကွာ။နော်မမို့လို့ချောင်းကြည့်တာမမို့ရဲ့လူတွေတက်ကြည့်တယ်။အဒီ KNA မှ KNA BGL မှ BGL KNU မှ KNU လောက်တဲ့ကောင်တွေကပေါ့နော်အခုသူတို့ရဲ့ဘယ်လိုပြောမလဲအဆက်တရားရှိတဲ့လူတွေပေါ့ပြောမယ်ဆိုရင်အဆက်တရားရှိတဲ့လူတွေကလုံးဝဒီကရင်ပြည်နယ်တည်င်းတွေသူတို့လုံးဝမတင်တော့ဘူးဒီမြောက်တွေတည်နေပတ်သက်တာသူတို့ဆက်နေလေပြီသူတို့အစတော့အာသူတို့ပြောတဲ့ငါတို့တွေကတိုက်ခတ်တယ်ငါတို့တွေသွေးကွဲတယ်ပေါ့နော်နောက်ဆိုတော့ငါတို့ပြောတဲ့အတိုင်းဖြစ်လာတဲ့အချိန်မှာသူတို့လည်းဆောက်ဆက်ကွဲပြီးတော့သူတို့ရတတ်နေအခုဆောက်ဆက်တရားမစီတဲ့ခွေးချုံနဲ့ခွေးတန်းဆိုရင်တော့ဆက်ပြီးတော့ဟောင်းတာပေါ့ဆောက်ဆက်တရားမစီတဲ့ဟိုကရင်ဘောမကရင်ဒလန်အကြီးစားခွေးချုံနဲ့ခွေးတန်းဆိုရင်ဆက်ပြီးတော့ဟောင်းတယ်ဒါပေမဲ့အဆက်တရားစီတဲ့လူတွေကြတော့မသိလို့ဒီ BGF ကိုထောက်ခံမိတဲ့လူတွေပေါ့နော်မသိလို့ဒီ NC အဖိုးကြီးကိုယုံမိတဲ့လူတွေကအခုတို့ဘာတည်မှမတင်တော့ဘူးတို့အရန်ကိုစိတ်ပြတ်သွားတာပေါ့နော်ဒီကိရင်မိနေနဲ့ပတ်သက်တာတို့တင်မယ်ဆိုရင်တခြားတည်မယ်တို့တင်တော့တယ်နော်ခဏလေးနော်ဟုတ်ကဲ့လောအကောင့်မချေရသေးလို့ခဏပြီးတို့ရေမမိုးစကားပြောတဲ့အချိန်မှာမမိုးအကူအညီတွေအများကြီးပဲလိုအပ်နေတော့ပြီးတော့နော်ဘာကြောင့်လဲဆိုတော့အခုတကယ်တိုက်တဲ့နေရာမှာလူတွေတိုးလာတယ်အဲ့ဒါမှမပြောကြလူတွေတိုးလာတယ်အာတင်တဲ့အစ်တတွေလည်းအများကြီးပဲများလာတယ်နော်ရန်သူကိုတတ်တယ်လည်းနေမနာညမနာအဲ့ဒီစစ်ဖွင့်တဲ့နေရာမှာလည်းရန်သူအများအပြားစစ်ဆောင်ထိုးတယ်ကွာစစ်ဆောင်ထိုးတာပေါ့ကရင်မီနေကညံ့တယ်လေဘာမှတိုက်ပွဲမစစ်တော့ဘူးစစ်တဲ့စစ်ခွေးတွေလည်းနော်ဟိုဘက်ကမှမူပြီးနေဘက်မှာပြန်တော့စစ်ဆောင်ထိုးတခြားနေရာမှာပြန်တော့စစ်ဆောင်ထိုးလေအဲကြောင့်အဲ့ဒီနေရာဘက်မှာဆိုရင်တကယ်လည်းတိုက်တယ်တကယ်လည်းစော်တယ်နော်အဲကြောင့်တည်သူလူထုတွေအဲ့ဒီနေရာကိုမမေ့နဲ့မြဝတီတတိမဲနားထောင်ပြီးတော့တခြားနေရာအတွက်မမေ့လိုက်နဲ့ပေါ့နော်အဲကြောင့်တခြားနေရာနိုင်မှာပဲဒီမြဝတီရအာနာယူတွေကိုငါတို့ဆင်ထုတ်လို့ရမယ်တခြားနေရာမနိုင်လို့ဆိုရင်မြဝတီကိုငါတို့ဆင်ထုတ်လို့မရဒီမြဝတီမကောက်ဒီကိရင်မီနယ်ကိုငါတို့တိုက်ထုတ်လို့မရဘူးငါတို့ဆင်ထုတ်လို့ရမှာငါတို့အာနာယူရလက်အောက်မှာမလို့မရဘူးအဲကြောင့်ငါတို့လို့မြောက်ချင်လို့ဆိုရင်တခြားနေရာကိုအရင်ကူညီနောက်အကူညီလိုအပ်တဲ့အချိန်မှာသူများပြပြတာတိုက်တဲ့အချိန်မှာတော်ပြီးတော့ကူညီပါထောက်ပံ့ပါလို့မှမပြောချင်ပါနဲ့နော်
နော်ဟုတ်ကနာတော့မီဒီယာတတင်းကြီးကြီးထဲမှာတက်လာတဲ့ဝါဒဖြန့်တတင်းလေးသွားပြီးတော့မရောက်နဲ့နော်ပြောမယ်နော်ဒီမြဝတီတတင်းနဲ့ပတ်သက်လာတာတီသူလူတို့အယောက်တိုင်းအခါ30အခါ20အလိန်ခံရပြီနော်နီလာငါလာဒါမဲ့မမို့ဆိုရင်အမြဲတမ်းမမို့တတိစီတယ်မောင်ချစ်သူပြန်လာကြတဲ့ကမှမမယုံဘူးနော်မောင်ချစ်သူကသူပြောကြတဲ့ကသူနဲ့မင်းအွန်လိုင်းရင်ဖြစ်တယ်သူမင်းအွန်လိုင်းလာစားအောင်မစားဘူးကြအဲ့ဒီကြတဲ့ကငါသူ့မယုံဘူးငါအမြဲတမ်းသူပြန်လာကြတဲ့ကသူမောင်ချစ်သူမင်းအွန်လိုင်းနဲ့ရင်ဖြစ်ကြတဲ့ကငါသူ့ကိုညတိုင်းဆဲတာအခုထိပဲငါသူ့ကိုတခါမှမယုံကြည်ဘူးသူနဲ့ပူပေါင်းတိုက်မဲ့ PDF ဖွဲ့တယ်လဲမမို့ပြောတယ်မမို့ပြောတယ်မမို့တတိပြောနေတာမမို့စကားနာထောင်တဲ့လူတွေကသူတို့မပူပေါင်းဘူးနော်ဒါမဲ့တချို့တွေကပေါ့ကွာ NSC ရေမှ NSC ခေါင်းဆောင်ရဲ့စကားမလုံဆန်တဲ့လူတွေကြတော့သူတို့အဖိုးယုံကြည်တဲ့အဖွဲ့အစည်းဆိုရင်သူတို့လက်တွဲကင်တယ်အဲ့လိုမျိုးပေါ့နော်အာသူတို့အဖိုးယုံကြည်တဲ့အဖွဲ့အစည်းသူတို့လက်တွဲကင်တယ်သူတို့အဖိုးချထားတဲ့အတိုင်းလောက်တဲ့အတိုင်းပြောတဲ့အတိုင်းသူတို့လောက်တယ်လောက်တဲ့အတွက်တာကြတော့နော်မကောင်းတဲ့ခေါင်းဆောင်စကားသွားပြီးတော့ယုံမိလိုက်လို့ PDF တွေလည်းအများပြားသိသွားတယ်ကွာငါစကားသူတို့ယုံလို့ချင်းသူတို့အဲ့လိုမသိဘူးနော်မမို့စကားလေမမို့ကဘာကောင်းမှမဟုတ်ဘူးပြည်သူတယောက်ပဲမမပြောတဲ့စကားလုံးတွေသူတို့ယုံလို့စင်သူတို့အများအပြားမသိစေရဘူးပြီလို့အဲ့လောက်အလိန်ခံပြီးတော့ထိုးကြွေးမခံရဘူးသိလားချစ်လို့ပြောတာနော်ငါက KNU တို့မျိုးပညာသားဗာနဲ့စကားပြောတာရည်ရင်ချင်းနဲ့စကားပြောတာသူများတွေအားတက်အောင်သူများတွေနားထောင်လို့ကောင်းအောင်သူများတွေကိုယ့်ရဲ့စကားယုံကြည်အောင်ငါပြောလို့မတတ်ဘူးအမှန်ကိုအမှန်တိုင်းငါပြောတယ်ဆဲတဲ့နာငါဆဲမယ်ရောက်မှလို့စင်ငါဆဲမယ်အဲ့ဒါငါပဲငါပြောထားတာကြားပြီနော်တင်ငန်းညီနောင်မလောက်ခင်မှာဘာဆိုဆိုတော့မမိုးကအစကတည်းကမမိုးကရင်စစ်သားဆိုရင်တခြားတိုင်းဒါလက်နဲ့ကန်တဲ့ PDF တွေတမမိုးယုံကြည်တယ်2017 2020တော့မမိုးကရင်စစ်သားဆိုရင်သူများလာထိလို့မရဘူးနော်တမဟာခွန်ပထမဦးဆုံးမမိုးအလူခံတဲ့အချိန်မှာဘသူမဆိုတမဟာခွန်မယုံတဲ့လူတွေအလုံးမမိုးလာပြီးတားတဲ့လူတွေမမိုးလာပြီးတော့တတိပတိမမိုးအကောင်းဆုံးတော့ဆဲတယ်မမိုးတမဟာခွန်ကိုအရန်ယုံကြည်တယ် KNU အလုံးကိုမမိုးအရန်ချစ်တယ်မမိုးအရန်လည်းအားပေးတယ်မမိုးသိတာလည်း KNU ပဲနော်မမိုးစိတ်တင်မမလို့ရခင်အင်ယူရတစ္ဆာရှိတယ်ယူသားတယ်ကို့လူမျိုးကိုချစ်တယ်အဲကြောင့်2021မှာအလူခံပေးတာအများအပြားပဲဘောင်ဝေစစ်တန်းတိုက်ရင်တုံတိုက်ရင်ကိုလက်နဲ့ခင်ရအများအပြားဝယ်ပြီးတော့လှုပ်ပေးတယ်မြုပ်တီနနတီရောက်လာ10လုံးရလို့ဆင်နနတီ10လုံးဝယ်အလုံးတရာလို့ဆင်အလုံးဝယ်အကလုံးဝယ်အကလုံးဝယ်ပေးတယ်ယုံကြည်တာနော်တခြားတိုင်းသားလက်နဲ့ခင်လည်းကိုမသိဘူး PDF လည်းအဲ့ဒီချိန်မှာလည်းစစ်တွေမတိုက်သေးဘူးသင်တန်းတက်နေတော့မယ်2021တုန်းကအရန်ကိုယုံကြည်တာလှုပ်ပေးတာယုံကြည်တာနော်သူတို့ယုံကြည်တာအလူခံပေးတာ2023 9လပိုင်းအထိပြီသူတို့အေးအောင်မဟုတ်ဘူးခါလေ2023 9လပိုင်းအထိတင်တယ်နော် 2023 9လပိုင်းအထိသူတို့ကိုအလူခံပေးတယ်အဲ့ဒီ9လပိုင်းအထိကမမို့တို့အများကြီးဘယ်လိုလဲနေတို့တခါမှဥမာတမဟာ9လဲတိုက်ပြီတမဟာ6လဲတိုက်ပြီနေတို့မတိုက်ရသေးဘူးလားတခါပြန်မေးလဲသူတို့တခါမှမတိုက်ဘူးပြီးတော့လဲအသွင်းတဲကမမို့ရဲ့လူပေါ့နော်ဒီ KNU ပဲသူအတွင်းကအကြောင်းတွေသူကလုံးလာပြောပြောနေမှာလောက်လို့စင်သူတို့တေတံအထက်ကလူတွေကသူတို့တေတံပြေးမယ်တဲ့သူတို့မိသားစုလည်းသူများဆင်းမယ်တဲ့သူတို့မိသားစုကအကောင်ချေချောက်ခံရတယ်တဲ့မရဘူးတဲ့နတ်နတ်ဒီတလုံးပြစ်တဲ့လူတွေလည်းအကောင်လုံးလက်နဲ့တွေပြန်တော့အသိမ်းခံရတယ်မိုးပေါ်မှာပဲနော်ပြင်းမိလိုက်လို့စင် KNU အထက်ကလူတွေအကောင်လုံးအဲ့ဒီအောက်ကလူက PDF ဖြစ်မလား KNU စစ်သားတွေဖြစ်မလားအကောင်လုံးလက်နဲ့တွေသိမ်းတယ်လုံးဝတမဟာခွန်လားသူတို့ကပေးဖြစ်တဲ့ဟိုမြဝတီတွင်းမှာလာဘလဲဟိုဘလဲသူတို့စီဝိုင်းစီတဲ့နေရာမှာအဲ့ဒီဆွေကောက်ကိုတို့နော်တနတ်တလုံးမှာဖောက်လို့ပဲဖောက်တဲ့လူတွေကသူတို့တည်တယ်အောင်ပေးတယ်အဲ့ဒီချိန်မှာအော်မိတို့ကဒီလိုဟိုပြီးတော့အလင်ခန်းတော့တနည်းစကြော်တာမှနော်တနည်းစကြော်အနည်းနင်းပါအေးအဲ့ဒီချိန်မှာငါလေအရန်ကိုဒီ KNU ကိုစိုက်နာသွားတယ်စိုက်နာတဲ့ချိန်မှာငါဘသူအားကိုရတော့မှလည်းဟုတ်လားငါတို့ကင်ရင်လူမျိုးတွေကငါတို့ကင်ရင်ပြီးနေလူမျိုးရေရဖို့ငါတို့ဘသူအားကိုရမလဲအာနေတာမြပေါ်လာတယ်နေတာမြနော်နေတာမြအာ KNDO ပြဿနာဟို KNU နဲ့ပြဿနာတက်သူကလည်းချုပ်ချခံရတယ်ဘာညာအာ KNU မကောင်းဘူး NCA မကောင်းဘူး NCA ရဲ့စီးပွားရေးလောက်တယ်တိုက်တဲ့လူကိုလည်းမပေးတိုက်ဘူးအဲ့မျိုးပေါ့နော်ကျွန်တော်တို့ထောက်ပံ့ပါကျွန်တော်တို့ထောက်ခံပါကျွန်တော်တို့ဝန်ရပေးပါကျွန်တော်တို့လိုချင်တဲ့လက်နဲ့ကိုဝယ်ပေးပါကျွန်တော်တို့စေကောက်ကိုတွေတင်ပေးမယ်မြဝတီတို့ဘာတို့ကရင်ပြည်နယ်ကိုကျွန်တော်တို့အကလုံးတင်မယ်ဒီကော်သူးလေးပြည်နယ်လှူလိုက်ရရအောင်ကျွန်တော်တို့လုပ်မယ်အာနေတာမြပြန်ပြီးတော့ယုံတယ်နော်ကော်သူးလေးနေတာမြပြန်ပြီးယုံတယ်ထောက်ပံ့ပေးတာအေးအစပေါင်းများဆိုတော့ KNU တဲ့အစပေါင်းများဆိုနေတာမြရတယ်ငါစီမနောက်ဆုံးတော့သူလဲ KNU တက်ဆိုးတယ်ဘယ်နေရာမှမတိုက်ဘူးပြီတော့တိုက်လိုက်လို့ရှိရင်သူ့ရဲ့တပည့်သူ့ရဲ့တပည့်တိုက်တဲ့အချိန်မှာသူကြီးစံတွေလက်နဲ့လေထောက်ပံ့လာမထောက်ပံ့ဘူးသူ့ရဲ့တပည့်ပဲပြန်တော့ဆာရတယ်အဲ့ဒီလက်နဲ့ခင်ရတယ်သူရတဲ့ငွေတွေအားလုံးသူအကုန်လုံးစီးပွားရေးပြန်တော့လုပ်တယ်သူအကုန်လုံးခိုးတယ်နေတာမြခိုးတယ်ပြီးတော့လဲဟို
စီးတဲ့ထောက်ပေါ့အကြီးစားအားလုံးကိုသူလိုက်ပြီးတော့စီးရုံနဲ့ရတဲ့ငွေကိုလည်းသူရဲ့လက်အောက်ငယ်သားတွေရဲ့အတွက်လက်နဲ့တွေများလာအောင်ကြီးစားနေများလာအောင်သူမလုပ်ပေးဘူးအင်အားတွေကြီးလာအောင်လူတွေများလာအောင်သူမလုပ်ပေးဘူးသူရဲ့စီးပွားရေးပဲသူထက်သူလုပ်တယ်နောက်ဆုံးတော့သူပြောတဲ့အတိုင်းသူသိမ်းမဲ့ဒီဆွေကောက်ကိုတွေမြဝတီတွေကရင်ပြည်နယ်တပြည်နယ်လုံသူရဲ့ကော်သူတွေကလုံးဝမဖြစ်လာဘူးသူဘာမှသူတို့လည်းဘာမှလုပ်လို့မရဘူးဘာမှလုပ်မရဘူးသူပြောမှဆိုရင်သူတို့ဒီ NCA တွေ BGA တွေသူတို့သိအောင်ကြောက်တာဒီကော်သူတွေလည်းသူတို့သိအောင်ကြောက်တာဘယ်လောက်သိအောင်ကြောက်လဲဆိုတာမမပြောတဲ့ငါရဲ့ပက်ဆန်လို့ဘန်ဝေးသိန်းအရာ6ဘာသိန်းအရာပေါင်းများစွာလို့ရပြီဆွေကောက်ကိုနှုတ်တလုံးသားကျဲလိုက်လေဒရုန်းလဲဝယ်လို့ပြီတလုံးဘန်ဝေးငါသိန်းဝယ်ထားပေးတယ်တကျဲလေသူရဲ့ဘေးနားမှာပဲရှိတာကျဲလို့မရဘူးကျဲလိုက်လို့ရှိရင် BGA တွေကငါတို့ကိုလာပြပြဿနာစာမယ်တဲ့အဲ့ဒါပဲအဲ့ဒီစကားကြားလိုက်တော့ပဲဖရားကြီးအဲ့ဒါမမကရင်စစ်သားနဲ့အလင်ခံတာနှခါနော်ပြီးတော့ okay ထားလိုက်ပါတော့အေး KNUNCA လဲငါ့ကိုလင်တယ်နေသားမြောက်ကော်သူလေးလဲငါ့ကိုလင်တယ် okayကျန်တဲ့ဒီကင်ဒီနေရာတော့နော်ဟိုတိုက်တဲ့လူတွေပဲကိုကလိုက်ပြီးတော့ထောက်ပံ့ပြီးတော့မယ်နော်တိုက်တဲ့လူတွေပဲကိုကအဖွဲ့စီပဲကိုလိုက်ပြီးတော့ထောက်ပံ့ပြီးတော့မယ်နော်အဲကြောင့်ဘိုအက်စီကလည်း तू ကတိုက်တယ်အဲကြောင့် तू ကတိုက်ကင်မြောက်တိုက်တော့ तू တိုက်တဲ့နေရာတိုင်းမှာနောက်ဆုံးတော့ तू လုံးဝနေလို့မရဘူးတိုက်တိုင်းမှာ तू အကောက်လုံးပြန်ပြီးတော့အဲ့ဒီနေရာကို तू ထွက်ပြေးရတယ် तू ရဲ့တပည့်နဲ့ तू ရဲ့နယ်မြေမရှိဘူးဘိုအက်စီကဒီကင်ရင်မြေမှာလုံးဝနေလို့မရဘူးပြီလို့ तू တကယ်တိုက်လို့ तू တကယ်လောက်လို့ तू ရဲ့နေရာမရှိဘူးအဲကြောင့် तू သူများပြင်းနေမှာသွားနေရတာနေမယ်ဆိုရင် तू အမြဲတမ်းပဲအလုတ်ကြံခံရမယ်အဲ့လိုမျိုးအဲ့တော့နောက်ဆုံးတော့လေအေးအဲ့ဆိုရင်ငါတို့တွေကအချိန်နေကြည့်ပြီးတော့ဘယ် PDF တွေတိုက်လဲအခု PDF ကိုအားကိုမယ်ဆိုရင်လည်းမရဘူး PDF အင်အားမနိုင်ဘူး KNU မပြီးလို့ရှိရင်ကရင်ပြည်နယ်မှာဒီ KNU မပြီးလို့ရှိရင် PDF ဘာမှလုပ်လို့မရဘူးလုပ်မယ်ဆိုရင်သေမှာတကူပဲစုံစုံရမှာတကူပဲပြပြစ်မှာတကူပဲမနိုင်ဘူးနော်နိုင်ချင်လို့စင်ရအောင်ပိန်ချင်လို့စင်သူများပြည်နယ်အလိုမျိုးတစ်ဖွဲ့ပဲဖြစ်ရမယ်ဆရာလည်းတယောက်ပဲစီရမယ်တစုတစီဖြစ်ရမယ်เนาะတသွေးတသားလည်းဖြစ်ရမယ်သုံးဖွဲ့လေးဖွဲ့เนาะမဖြစ်စီရဘူး PDL လာတိုင်းသားလည်းနဲ့ကန်လာအကောင်လုံးလက်တွဲပြီးတော့တသွေးတသားလည်းဖြစ်ပြီးတော့အာနာစင်ကိုတိုက်ထောက်ရမယ်အဲ့ဒါမှစခန်းလာမြို့လာတိုင်းလို့ရမှာဒါပေမဲ့ဒီကင်ရင်မြေမှာတခြားနေရာနဲ့လုံးဝနိုင်စင်လို့မရဘူးဘယ်အခြေအနေပဲပဲရောက်ဒီကင်ရင်အာနာစင်အဖိုးကြီးစီးပွားရေးသမားတွေက KNU လား DKBA လား PGL လား PC လားသူတို့ရဲ့ကိုကြိုးစီပွားကသူတို့ဘာမှမလဲသူတို့ဘာနဲ့မှမလဲရှင်ဘူးတိုင်းပြည်နဲ့လည်းသူတို့မလဲရှင်ဘူးเนาะပြည်သူအသက်54တန်းအနာကတွေနဲ့လည်းသူတို့မလဲရှင်ဘူးเนาะသူတို့ဘာမှမလဲရှင်ဘူးဥမာကရင်ပြည်နယ်ကိုမရောက်လာလာပြတော့အောက်ချုပ်မယ်ဆိုရင်သူတို့ပေးအောက်ချုပ်မယ်သူတို့စီပွားရေးကိုမထီလို့စင်တော့ပြီမြန်မာတနိုင်ငံလုံးကိုအာဏာယူကအောက်ချုပ်မယ်ဆိုရင်လည်းအောက်ချုပ်လိုက်သူတို့စီပွားရေးကိုမထီလို့စင်တော့ပြီမြန်မာတနိုင်ငံလုံးကိုတိုင်းရင်းသားလားပဲပြည်သူလူထုမဆိုဘဲနေရမှာဆိုစစ်ခွေးဘလောက်ပဲတတ်တတ်စစ်ခွေးဘလောက်ပဲဘုံကြဲကြဲစစ်ခွေးရန်သူအာဏာစင်ဘလောက်ပဲရောက်မှာသူတို့စီးပွားရေးမထီလို့စင်တော်ပြီညတို့ဘာလောက်ချင်လဲလောက်တို့ဘာလောက်ချင်လဲလောက်ဒါမဲ့ငါတို့စီးပွားရေးကိုမထီလို့စင်တော်ပြီနားလဲလာပြီအဲ့တို့မျိုးဒီစီးပွားရေးနဲ့ပတ်သက်လာလို့စင်ရင်တို့လူမျိုးဘယ်နှယောက်ပဲသေသေ PDF တွေအယောက်50အယောက်100တို့ထိုးကြွေးရမလားတို့ထိုးကြွေးလို့နိုင်တယ်အဲ့တို့မျိုးပုံစံသင်ငန်းညီနောင်တိုက်ပွဲတိုက်တော့တိုက်တာ PDF အသက်တွေဆုံးလို့တာ PDF နော်ထောက်ပံ့ပေးတာပြည်သူဒါပေမဲ့လက်နဲ့ချတဲ့စစ်ခွေးအကောင့်တိုင်းနော်မအေလို့မချစ်သူမအလာခွေးအကြီးစားနဲ့အတ်တယ်လက်နဲ့ခရံအားလုံးကိုလည်းမအလာခွေးအကြီးစားခွေးချစ်သူနဲ့အတ်တယ်ပြီးတော့သင်းရတဲ့2ခွန်5စခန်းလဲခွေးချစ်သူဟိုဗလဲချက်ချင်းသူ့ရဲ့လူကိုလာပြီးတော့ပေးနေတယ်အခုစစ်ခွေးတွေအလံဖြူအမဟုဒီအလံမနော်အလံဖြူမဟုတ်ဒီစစ်ခွေးအလံပြန်ပြီးတော့ထောင်တဲ့အချိန်မှာအဲ့ဒါတဘာဝပဲပြီးတော့ဝါဒဖြန့်တာမဟုတ်ဘူးမောင်ချစ်သူကအခုထိ तू ကမြောင်းလိုက်ခွေးပြင်းနေတာမင်းအောင်လည်းနဲ့ तू တခါမှရံမဖြစ်တလို့မင်းအောင်လည်းနဲ့ तू တခါမှလမ်းမခွဲဘူးပြဿနာမတက်ဘူးအခုထိ तू မင်းအောင်လည်းရဲ့ခွေးစစ်စစ်ဖြစ်နေတာเนาะအဲ့ဒါပြီးတော့ဘလောက်စိတ်နာရင်နာဖို့ကောင်းလဲဆိုတာသင်ငန်းညီနောင်မှာကို့လူတွေကအလကားသိပေးရတယ်ပြည်သူလူထုဘတ်ငွေပန်းပေါင်းများစွာထောက်ပံ့ပေးတယ်အသက်တွေအသက်ပေါင်းများစွာဆုံးလို့ရတယ်ကွာဘုံနဲ့ထိတာရောပြည်သူလူထုရဲ့အိုးအိမ်စည်းစိမ်ရောအကုန်လုံးပဲဒါမဲ့သူတို့ရတဲ့အရာတွေအားလုံးကရန်သူရဲ့ခွေးအကြီးစားရန်သူရဲ့တောက်တိုင်ဟိုသူတို့ပြန်တော့ပေးတယ်အားတယ်နှစ်ခွန်ကအမှန်တကယ်ဆိုရင်နှစ်ခွန်ကကပြီတော့လလွယ်လေးနဲ့သူတို့သိမ်းလို့မရဘူးပြီစစ်ခွေးဘက်ကတကယ်တိုက်လို့စစ်ပါနော်အာဒါမဲ့မောင်ချစ်သူကတော်ပြီးတော့ညှိလိုက်တယ်နှစ်ခွန်ကဒီမနေ့တဲ့င်းမထွက်ခင်မှာနှစ်ခွန်ကသိမ်းလို့ရပြီသူတို့မကြုံညာခင်မှာအဲ့ဒီညမှာမောင်ချစ်သူကနှစ်ခွန်ကစစ်ခွေးနဲ့တွားပြီးတော့စကားပြောတယ်စစ်ခွေးစစ်ခွေးကိုသူတို့ဘာလဲထွက်ပြေးခန်းတာလားဘာလဲမသိဘူးအမှန်တကယ်ဆိုရင်စစ်ခွေးလွယ်လွယ်နဲ့ထွက်ပြေးလို့မလွယ်ဘူးလေပြီတော့ဟုတ်လားအပြင်မှာ
ဒါပေါ်တော့ဖွဲ့စီတဲ့ PDF တွေစီးလို့စင်ထွက်ပြတဲ့စစ်ခွေတွေကအဲ့ဒီလမ်းထဲမှာပဲသူများပြစ်တာမှာပေါ့စဉ်းစားတော့ဘယ်လိုမျိုးနှစ်ခွန်ငါးထဲမှာနေနေရင်းနဲ့တဒါနှစ်အောက်မှာရောက်သွားတာလေအေးနှစ်ခွန်ငါးနဲ့တဒါနှစ်မှာဒီစစ်ခွေတွေကဘာတကူမှမရှိဘူးနဲ့နေနေပျောက်သွားပြီးတော့ပြင်းပျောက်သွားပြီးတော့ဟိုနှစ်ခွန်ငါးမှာရောက်တာမဟုတ်ဘူးပြီလို့ BGN နဲ့ဒီတော်လိုက်ခေါင်းဆောင်နေတဲ့ဒီ BGN ဘာလို့စစ်ခွေမောင်ချစ်သူမောင်ချစ်သူမောင်ချစ်သူနဲ့ဒီတော်လိုက်ခေါင်းဆောင်နေတဲ့စကားပြောရမှာပြောပြီးတော့တို့တွေကဒါလုပ်မယ်တို့ဒီမျိုးညှိနှိုင်းထားတယ်ဟမ်တီသူကိုတို့ဒီမျိုးကျင်းထက်မယ်ဘာညာပေါ့နော်ပြောမယ်ဆိုရင်ဒါပေါ်လဲစီးပွားရေးတပါမယ်ဒါပေါ်ညဝတီမှာဒါပေါ်ကာစီနိုရောင်စီးတယ်မမို့ပြောထားတာခု2020ဆယ်လပိုင်းတော့ကနေတို့နော်မမိတဲ့သူကမမိမှာပါနော်ဒါပေါ်စီးပွားရေးဆက်ဒါပေါ်လက်နဲ့ကန်လာတဲ့အချိန်မှာမှုတုံနဲ့သူအားတယ်သူရဲ့စီးပွားရေးမှုတုံသူ့ကိုကြစ်ပေးတယ်နော်ဒါပေါ်ရဲ့စီးပွားရေးမှုတုံသူ့ကိုကြစ်ပေးတယ်နော်အဲ့ဒီညဝတီမှာအဲ့ဒါအကောင်တော့မှုတုံကကြစ်ပေးတာတောင်းယူပေးတာနော်ဒါပေါ်စီးပွားရေးစီးတယ်ငါပြောတယ်ဒါပေါ်အရင်တော့ဆိုရင် NCA ဖိုးကြီးရဲ့ကားသမားဒါပေါ်ကကယ်လီလက်သူဖြစ်တဲ့ NCA ဖိုးကြီး KNU ဖိုးကြီးတွေကကားသမား KNU ဖိုးကြီးတွေဘယ်မှာသွားချင်လဲဒါပေါ်အကုန်လုံးမောင်းပေးရတယ်အရင်တော့ကားသမားဖြစ်တယ်ဒါပေါ်ကကားမောင်းသမားပေါ့ပြောမယ်ဆိုရင်အဲ့ဒါကိုတို့တွေကညှိနေနော်ညှိပြီးတော့မနေ့စောထဲမှာတိလားစစ်ခွဲနေနေရင်းနဲ့နေ့ခုငါမှာဟိုတဒါနေ့အောက်မှာရောက်တယ်တဒါနေ့အောက်မှာရောက်တယ်တရက်နေ့ရက်သုံးရက်လဲဘယ်သူမှတို့ကနောက်လိုက်ပြီးတော့ပြစ်တာချတာမရှိဘူးပြီတို့မောင်ချစ်သူပဲတို့ကိုပြန်တော့ကြီးစုဆောက်ပေးတယ်ထမီးတွေထမီးတွေပို့ပေးတယ်ရိတ်ခါတွေအကုန်လုံးပဲပေါ့နော်ပြီးတော့ပြီးတော့စစ်ခွေထွက်တဲ့နောက်ပိုင်းမှာအဲ့ဒီနီနာမှာနေ့ခွန်ကနီနာမှာစစ်တဲ့ပြည်သူလူထုတွေကပြီးတော့မမိုးစီမှာတည်င်ပို့လာတယ်မမိုးရေးတဲ့နော်မနေ့ညတော့ကနေ့ခွန်ကတင်လို့မရခင်မောင်ချစ်သူကအဲ့ဒီစခန်းမှာဝင်ပြီးတော့စစ်ခွေနဲ့စကားပြောတယ်ပြီးတော့ပြန်တော့ထွက်လာတယ်နောက်မနေ့ကျတော့ဒါဘွန်တို့ဘက်ကပြောတယ်နေ့ခွန်ကတင်လို့ရပြီကြောင်ညာတယ်ပြီးတော့တင်ရတဲ့နောက်ပိုင်းမှာအခုနှစ်ခွန်ကမှာဘသူတွေစီးလဲတင်မမို့တဲ့နော် PG ရဲ့တသက်ပဲတဲ့ KNA ပေါ့မောင်ချစ်သူရဲ့လူတွေတသက်ပဲမောင်ချစ်သူသွားပြီးတော့ထားတယ်အပြေဝပဲမောင်ချစ်သူရဲ့လူစင်ရသွားပြီလေမောင်ချစ်သူရဲ့လူစင်စစ်ခွေးပဲလေအခုမြဝတီမြို့တဲမှာကင်းလက်နေတာ BG နဲ့စစ်ခွေးကင်းလက်တာနောက်တော့လေ B စစ်ခွေးအများပြားဒီကင်းရင်ပြင်းနေမှာတက်လာလို့ရတာအများပြားစစ်တဲ့လမ်းတွေကကင်းရင်တစ္ဆာဖောက်လောက်ကောင်လက်နဲ့ကန်သမားတွေကဖွင့်ပေးလို့နေရာတိုင်းမှာရောက်လာတာနေရာတိုင်းမှာရောက်လာတာမွန်ပြည်နယ်မှာမတော်တက်လာလို့မရဘူးတက်မွန်ပြည်နယ်လမ်းကျမှာတက်လာတဲ့အဖွဲအလုံးကဘိုအက်စီဝါတို့ကခံပြစ်တာနော်မိုးစစ်သားတွေဘိုအက်စီဝါတွေပူပေါင်းအဖွဲတွေကခံပြစ်တာနော်ဒါပေမဲ့ကရင်ပြည်နယ်မှာတက်လာတဲ့အဖွဲအလုံးကဘယ်သူမှခံမပြစ်ဘူးဒါမြတ်ကော့ကလိတ်မှာတကယ်ခံပြစ်တဲ့ PDF တွေကဘာတွေဖြစ်လဲသိလားဘလောက်တည်လဲဆိုတာဘယ်သူမှမသိဘူးဒါမှမမို့သိတယ်သူတို့တွေစူးစမ်းပြီးတော့တည်င်းကိုပိတ်တယ်ကရင်ပြည်နယ်မှာပြီတို့အေးတီသူလူတို့သူတို့အကြောင်းသိကုန်ပြီလေဒီနေ့ချင်းဝါဒဖြန့်တယ်လို့ BGA ကနော် KNU မဟုတ်ဘူးနော်အခုတန်လွင်မလားတန်လွင်ခေမီဒီယာတို့ဒီ People's Play Media တို့ကတင်းပိုးတဲ့သူက BGA တဲ့ KNU မဟုတ်ဘူး KNU လောက်လို့မရတော့ဘူးပြီတို့အစဲခံမှာကြောက်လို့ BGA ကဝါဒ BGA ပြန်စစ်ခွေရဝါဒဖြန့်တယ်တဲ့အလားတပုံရိုက်တယ်တဲ့မအေးလို့ဟာငါတို့ပြည်သူတွေကလေမိတို့လိုမျိုးချီးမစားဘူးမိတို့လိုမျိုးမတုံးဘူးမအားဘူးနွားတွေရဲ့နော်အာနာစင်အာနာယူအမျိုးရောက်တွေရဲ့ဒီမှာပြီတို့ခဏလေငါလဲစကားပြောပြောနေတာတခြားကောက်တယ်ငါမချေရသေးဘူးအကူညီလဲလို့အပြီတို့ပြောချင်တဲ့စကားတွေလဲအများကြီးပဲရှိတယ်နော်မမိုးစကားပြောတဲ့အချိန်မှာเออบันนบัดเดียวยีลาไปบาซินบิรุบันนบัดมะมูอะมะโทยาบูกัวตี้บิดาบิรุบาริผิดละมะมูเปียดะเลญะวดีดาตรุอะจินแท้เลยซะรญะวดีติ้งโลยาบิตรุจินแท้ได้เฉยมาเลมะจาคินดิติงแกญญีนาคุยดิเปียนรออยู่มาเปียวได้อะตันผิดละตี้เดตรุเยซอกจองอะลิตรุเยซอกจินเตียมะก้องดาดิตรุเยตโกก้องซันอะจินดิตรุบามะเปซาลุมะไหนได้ดิก้องอะจิอะจองงากะก้องตี้ดิအားကောင်းတည်တယ်တခြားလူတွေကတို့ရုံရံငါဆိုရင်တော့ငါရဲ့တည်သူတွေငါရဲ့လူစင်ကအများနဲ့ပဲပြောထားတယ်လုံးဝမယုံဘူးလုံးဝမယုံနဲ့ဒီမအေလို့တွေဖော်လို့လည်းလုပ်ပေးကြပါနော်ဖော်လို့လုပ်ပေးကြပါနော်ဒီအကောင့်လည်းတက်ပြီးတော့ line မလွှင့်ရဘူးကြာမှတခါခဏလေးမမူချဲနေလို့ခဏလေး
တကောက်နှစ်ကောက်ကြံသေးတယ်အာတော်ပြီးစင်းတယ်โอเคမမပြားမယ်ကစ်တိမီဒီယာမှာတင်လာပြီတို့ကစ်တိမှာတင်လို့ဆင်းသွားပြီးတော့ဝိုင်းစဲနော်ရဲချင်းတယ်ငါတို့တော်လိုင်းရေးသမားတွေငါတို့နိုင်ငံရေးသမားတွေတော်တော်အထင်သေးတယ်ပြီးတော့လေသူတို့ကလေအေးအေးသူတို့ကလေနာမည်ကောင်းတယ်ပဲလိုချင်တာခင်အင်ယူတွေကပြီးတော့နာမည်ကောင်းလိုချင်တယ်ကြည်သူလူထုရဲ့ပတ်စံနဲ့လိုချင်တယ်သူတို့ရဲ့ထောက်ပို့တွေလည်းပတ်စံအလကားလိုချင်တယ်ဒါပေမဲ့ PDF တွေတကယ်တေပေးရတာနော်ကစားပြီးတော့တေပေးတာမဟုတ်ဘူးနော်ဟန်ဆောင်ပြီးတော့တေပေးတာမဟုတ်နော်တကယ်တေပေးရတယ်နော်ကြည်သူလူထုထောက်ပံ့ပေးတဲ့ငွေတွေကထမားတိုက်တဲ့ငွေတွေမဟုတ်ဘူးနော်ပြောထားမယ်နော်အဲ့ဒါမင်းတို့လာပြီးတော့ကစားမယ်ဆိုရင်လေตริถาบาเมเอโลดิเนาะตริถาบาเมโรตริถาเนาะเมโรอยันฉิเดเมโรซีบัวเยจองงารุพีเดียริอะแตปองมะซอซุนลัวเดเนาะเอจองเมโรซีเมโรอยันฉิเดซีบัวเยอะลิเมโรบะเมโรอบะเมเอโลมะไลมะเจ้ไปเลลิงารุปีตูดิเมโรตริถาตริไปเมงารุปีตูดิเบะลุ้มมาเนาะเมโรสวยกอกกูนามะกันเนาะกะยินบีเนมาซีเดเมโรโลอะเมียวยอกลอกกองตะกองมะมะจั่นอืมနော်မင်းတို့အစင်ထောက်မှာငါတို့ရဲ့ကျေးဇူးစင် PDF တွေပေါ့နော်ငါတို့ရဲ့ကျေးဇူးစင်လူငယ်တွေပို့အောင်မလေးတန်ဖို့မထားတို့ရဲ့ကျေးဇူးစင်တို့ရဲ့ကျေးဇူးမလဲ PDF တွေလာပြီးတော့လောက်ပေးတာတိုက်ပေးတာနော်ဟို PDF တွေလည်းကျေးဇူးကိုလည်းတန်ဖို့မထားအသက်ကိုလည်းတန်ဖို့မထားနော်ကိုယ့်ရဲ့တီနေမှာမင်းတို့မသေးချင်လဲမင်းတို့မတိုက်ချင်လဲဘာဖြစ်ဘူး PDF တွေတိုက်ပေးမယ် PDF လောက်ပေးမယ်အာပြန်ပြီးတော့ဟိုဘာလဲ PDF တွေသေအောင်လဲဟိုသေအတွင်းထဲမှာလဲပို့သေးတယ်DGN နဲ့လက်ဝါချင်းရိုက်ပြီးတော့စစ်ခွေးနဲ့လက်ဝါချင်းရိုက်ပြီးတော့ DPD ကိုငါတို့ဘယ်လိုမျိုးစင်းထောက်ရမလဲဆိုတာငါပြောမယ်ပြီလို့ဒီကင်ရအာနာ U BGL လား DKB လား PC လားဒီ KNU တွေလားပြီလို့ငါတို့ PDF တွေကိုစစ်ခွေးတဲ့အစပေါင်းများဆိုတော့တို့တောက်ရတယ်သီလားစစ်ခွေးဆိုရင်တို့ကျေးဇူးစင်ခုသီလားစစ်ခွေးဆိုရင်တို့ရဲ့ကျေးဇူးစင်တို့ကိုကြိုးစီပွားရေးမဖြတ်စီအောင်စစ်ခွေးကိုကရင်ပြည်နယ်မှာတို့အကောင်လုံးပေးပြီးတော့ဝင်မယ်စစ်ခွေးကိုသူတို့တော့ပေးအောင်ချုပ်မယ်သူတို့ရဲ့ကိုကြိုးစီးပွားရေးဘယ်သူမှသွားထိလို့မရအောင်နော်သူတို့အာနာစင်အောင်ချုပ်ခြင်းတမျိုးသူတို့အောင်ချုပ်လိုက်မယ်ဒီကရင်ပြည်နယ်ကကရင်ပြည်နယ်ရဲ့မြေတွေကိုနော်တယောက်နဲ့သူတို့ဘလောက်ရောင်းခြင်းလဲခိုင်းတွေနဲ့သူတို့ဘလောက်ရောင်းခြင်းလဲနိုင်ငံသားတန်းသူတို့ဘလောက်စစ်ခွေးစစ်သားနဲ့သူတို့ဘလောက်ရောင်းခြင်းလဲသူတို့ရောင်းခြင်းမျိုးသူတို့ရောင်းလိုက်မယ်သူတို့မိသားစုနဲ့သူတို့ကိုကြိုးနဲ့အဆင်ပြေလို့စင်တော်ပြီသူတို့ကိုနော်မိသားစုနဲ့သူတို့မိသားစုနဲ့အဆင်ပြေလို့စင်တော်ပြီတီတူလူတို့လားတို့ရဲ့လူမျိုးလားတို့ရဲ့ပြည်နယ်လားတို့ရဲ့နိုင်ငံလားခွေးဖြစ်ဖြစ်ပါစေဂျုံဖြစ်ဖြစ်ပါစေတို့နဲ့တို့ရဲ့မိသားစုအဆင်ပြေလို့စင်တော်ပြီအဲကြောင့်အခုမှမကျေလိုက်တဲ့အခြေအနေကကရင်ပြည်နယ်မှာဒီကရင်လက်နက်ကန်တွေအားလုံးကငါတို့တီတူနဲ့ငါတို့ရဲ့ PDF ကိုစစ်ခွေးထက်တို့ကြောက်တာအခုစစ်ခွေးထက်တို့ကြောက်ရတယ်ဆိုတာနားလဲလားဒီတော်လိုင်းနိုင်မှာကိုတို့တေအောင်ကြောက်တယ်တော်လိုင်းနိုင်တော့လို့စင်မအလာအာနာယူကြီးစားကြဆောင်တော့လို့စင်တို့လိုအာနာယူတက်သေးလေးတွေလည်းကြဆောင်အဲ့တော့တို့အာနာစင်ချင်းချင်းလက်တွဲပြီးတော့နော်ဒီမြန်မာပြည်ကြီးကိုဘယ်လိုမျိုးပြန်တော့ထိန်းချောက်ရမလဲဒီကင်းမြင်းကိုဘယ်လိုမျိုးပြန်တော့ထိန်းချောက်ရမလဲဆိုတာတို့တွေကစီးလုံးဟယ်လိုအပြင်မှာမိုးရွာလို့ပြောအပြင်မှာမိုးရွာလို့ဒလန်အကြီးစားဆိုတာနေ့လို့ထွေးမပဲအာထွေးမောအာထွေးမောထွေးဖို့啊ဟမ်ကလန်အကြီးစားကနေတို့လိုအမျိုးရုပ်ထွေးချစ်သူအမျိုးတွေပဲလေဟာထွေးချုံတို့ထွေးတန်းစုံတို့လေစင်းလားနော်ထွေးဖို့နော်ကိုရဲ့ဒီနမှာရန်သူကိုခေါ်နော်ရန်သူတွေအသက်ဆီအောင် PDF တွေတေးအောင်တီးသူလူထုတွေဒုက္ခရအောင်ခေါ်တဲ့လူကနေတို့လိုအမျိုးရုပ်တွေပဲထွေးသူပဲနော်တို့ထွေးတလဲချောင်းလှိပ်ဖီးတွေပဲတရားထွေးဖို့ထွေးတလဲချောင်းနော်အလော့ရဲ့နော်အလော့ရဲ့လီအလော့လို့နမူလိုက်ဖားထွေးทุยตะไลซ่องนมิตาตะตอนะเต็นละบ้าเนนะแกหมอจะไปทุยดูเฮนะกายะทีออยมาฉีตีนะลิทีลาทุยตะไลซ่องอะเปียมาโมยัวลุพี่รุอินเทอร์เน็ตมะกาวมูอะแฟนสุญญ์นะเบทีมามาโมตะเด็นตะคูปะแมอีอินเทอร์เน็ตอ่ะแหละอืม
လိုမျိုးဖြစ်နေတယ်ကျင်ခဏလေးနော်ခဏလေးအင်တာနက်မကောင်းမှမို့တင်ဖတ်ပြီးမလို့ဟုတ်တယ်အပြင်မှာမိုးရွာတယ်ဒီနေ့ဒီညဒီညเนี่ยเป็นมาเลยง่ายแต่เนี่ยดีตะเด็นบาพี่รู้ดีตะเด็นเนาะคาลายานี่คงงาตะอาอะมะฉันแหละตะอาခလာယာနိကုငါတာအမနိတဒါစီစစ်ကောင်စီတကအလန်တင်တပ်ပုံရိုက်ပြီးဝါဒဖြန့်တဲ့อืมပြည်သူတို့ရေးရတဲ့အလန်တင်တပ်ပုံရိုက်ဝါဒဖြန့်အဲ့ဒီတကခွေးတွေကအောက်ချုပ်လို့လေအဲ့ဒီတကနော်ခွေးမအလားလူတွေကအောက်ချုပ်လို့လေအဲကြောင့်သူတို့တွေကအလန်တွေတင်ပြီးတော့နော်တပ်ပုံတွေရိုက်လို့ရတာပေါ့ဟမ်သူတို့ခေါ်တဲ့ KNU တွေ PDF တွေကမမရှိတာအဲ့ဒီနေရာမှာဘယ်သူမှမရှိတော့ဘူးလေနောက်ဆုံးလိုက်ကုန်ပြီလေခွေးတွေအေးအေးဆေးပြန်တော့တင်လို့ရတာပေါ့ကောင်းဆောင်လည်းမပြတာစောက်တုံးလည်းမကြเนาะတဆွဲထားတာလည်းမရှိဘူးတဲ့အလန်တင်ပြီးတပ်ပုံရိုက်တာတဲ့ဝါဒဖြတ်ဖို့အတွက်တက်တက်ပဲတဲ့ BG အနဲ့နေစသူတဲ့ဟဲ့ခွေးမသား BG ရဲ့မင်းတို့ဘက်ကတည်သူဘက်ကစီးရင်အလားရိုက်တဲ့စစ်ခွေးကိုမင်းတို့ဘာဟာ BG အနဲ့နေစသူကပြောတယ် BG ကအဲ့ဒီနေ့ခွန်ကားမှာစီးတာလေအဲ့ဒီအလားလာရတဲ့စစ်ခွေးကဘာဖြစ်လို့မပြေးတာလဲ။ဟမ်ဘယ်လိုမျိုးလုပ်မလဲ။ခွေးပြစ်ကုန်ပြီလေမင်းတို့တွေက။ဟာလေဖီးလို့ပြောလို့စင်လေဒီမောင်ချစ်သူရဲ့သွေးတွေကလေဟာလေဖီးလို့ပြောလို့စင်ဟာလေဖီးရမတန်ဘူးသူတို့ ਨੇ ။နော်။မအလာဘာလဲမအလာအဖီးဖီးနေပဲတန်မှာ။သွေးတွေကသွေးတွေကစောက်တော့မကြတဲ့သွေးတွေ။နော်ပြတို့အဲ့ဒီမအေလို့တို့ကိုပြောတာလေဟိုအဲ့ဒါပြတို့စကားလေမရှိတော့ဘူးနော်စကားမရှိတော့ဘူးတကယ်ပဲနော်ဒါဒါကြည့်အဲ့ဒီနေရာမှာငါတို့ရဲ့နော်တော်လိုင်းရေးသမားတွေကမရှိလို့လေတော်လိုင်းရေးသမားဘူးသူမှစောက်ခင်မဆိုင်လို့ပြတို့တိုင်းပီပီနာမည်ရပြီအာဒါဘော်တို့တိုင်းပီနာမည်ရပြီအလဲနဲ့တွေတိုင်းလို့ရတဲ့စစ်ခွေးအကောင့်၄၅၀ပြတို့ပြတို့တို့ဟိုစကားရိုက်လိုက်တာပြတို့အကယ်ဒီမှာအကယ်ဒမီတောင်ပေးလို့ရတယ်အကယ်ဒမီတောင်ပေးလို့ရတယ်နော်အဲကြောင့်ဒီ2024ပြီးလို့ဆိုရင်ဒါဘောင်နဲ့စောကော့ကိုအကယ်ဒမီပေးရမယ်နော်။သင်ကန်းကြီးတော်မှာအောင်မလီစစ်ခွေးတွေလက်နဲ့ချတာအယောက်400အာသူတို့တွေကဟိုမြောက်ပန်တက်လို့မျိုးသူတို့တရုတ်ဆောင်တာပေါ့နော်။အယောက်400ကျော်မိသားစုနဲ့600ကျော်အာမောင်ချစ်သူလဲမောင်ချစ်သူနဲ့သူတို့ပူပေါင်းနေကွာမောင်ချစ်သူလဲလာပြီးတော့ခေါ်လိုက်တယ်ကွာ။အာလက်နဲ့ခင်ရတဲ့အထောင်ထောင်နဲ့ရတယ်ကွာ။အာကျေနော်နောက်ပြီးတော့နောက်ဆုံးတော့သူများတင်တော့လေးလာတဲ့ချိန်မှာ BGL လဲခွေးရှိသူရဲ့လက်ထက်မှာရောက်တယ်တင်ရတဲ့ခွေးချစ်သူရဲ့လက်ထံမှာရောက်တယ်။တင်ရတဲ့နှစ်ကလည်းခွေးချစ်သူကိုကလုံးလာပြီးတော့အောက်ချက်လိုက်တယ်။သူ့ရဲ့တပည့်တွေအပြေးဝလာပြီးတော့ထားထားတယ်။ပြီးတော့လည်းမြောက်မတီတခွင်လုံးကိုခွေးချစ်သူလူတွေအယောက်600တင်ထားတယ်။ပြီးတော့ခွေးချစ်သူကစစ်ခွေးနဲ့ပြောတဲ့စကားပြောတဲ့အချိန်မှာမပူနဲ့တဲ့။နှစ်ကသူတို့တင်ရင်တင်မစေတဲ့။တင်ရင်တင်မစေဘောမောင်ချစ်သူတို့မျိုးပြောတာပေါ့နော်။နှစ်ကသူတို့တင်ချင်တင်ပါစေ။မောင်ချစ်သူလွယ်လွယ်လေးနဲ့ပြောတာပေါ့။ဘာလို့လဲဆိုတော့သူတို့တင်ပြီးလို့ဆိုရင်မောင်ချစ်သူသွားယူမယ်လေ။အဲ့ဒါပဲလေ။သူတို့တင်ပြီးလို့ဆိုရင်မောင်ချစ်သူသွားယူမယ်အဲ့ဒါပဲ။တင်ပြီးတယ်မောင်ချစ်သူသွားယူတယ်ပြီးတော့ဒီမြောက်မဒီကိုဘယ်သူမှမပေးဘူးလေဝင်တဲ့ PDF မိနစ်တနည်းမှာဝင်တဲ့ PDF မိနစ်တနည်းအယောက်30ကျော်ဒါမှသူတို့လိန်ပြီးတော့ခေါ်သားတာလေသူတို့စင်လိုက်တာသူတို့စင်လိုက်တာအယောက်30ကျော်အမလေးမမို့ပြောမယ်နော်မမို့တတိပေးမယ်နော်ကော့ကလိုက်က PDF တွေမြောက်မဒီက PDF တွေကရင်ပြည်နယ်က PDF တွေအားလုံးနော်အားလုံးတတိထားကြပါတခါတလေကိုယ့်ရဲ့ PDF ချင်းချင်းတော့မှကိုယုံလို့မရဘူးနော်တတိထားပါတချို့ PDF တွေကBGF ကိုပြန်တော့ကာကွယ်တယ်နော် KNUNSA တွေကို KNUNSA BGF တွေနာမည်မပြည့်အောင်တည်သူတွေယုံကြည်အောင်လက်နက်ကန်တဲ့ PDF တွေယုံကြည်အောင်သူတို့ကာကွယ်ပေးမယ်အဲ့ဒါလိုမျိုး PDF တွေကိုတတိထားပါအဲ့ဒါလိုမျိုး PDF တွေကြောင့်လူတွေ PDF တွေအများပြဒုက္ခရတယ်ပြုအများပြသေးတယ်နော်အာတခါတလေကိုသိတဲ့တချို့လူတွေကပြုသူတို့အပြောကောင်းတယ်သူတို့အဆူကောင်းတယ်သူတို့တော်တော်တယ်ဒါပေမဲ့သူတို့တိုက်ပွဲထဲမှာတခါမှသူတို့မဝင်ဘူးသိလားအာပြီးတော့လေသူတို့ကစကားပြောလိုက်လို့ရှိရင်စားမယ်တောက်မယ်သွားမယ်ဆိုရင်အထက်ကအဖိုးကြီးတွေနဲ့ပဲသူတို့က
စကားပြောတယ်သူပူပေါင်းတယ်နော်အဖိုးကြီးနဲ့သူတို့ခင်လို့စင်အဖိုးကြီးအတွက်သူတို့ခါပါလုပ်ပြီးလို့စင်သူတို့နေရာရတယ်နော်အဲ့ဒါကိုအဲ့လိုမျိုး PDF တွေကိုတတိထားပါအခုတကယ်တိုက်နေတဲ့ PDF အများပြားအသက်တွေစုံလို့ရတယ်တချို့မသေးတဲ့ PDF တွေကပြီလို့ဟိုမမမမဝလေးမမနဲ့မမတို့ပြည်သူတွေကဘယ်လိုမျိုးကံတချို့မသေးတဲ့ PDF တွေကအသက်စင်ပြန်အသက်စင်ပြန်လာတဲ့မသေးဘဲနဲ့အသက်စင်ပြန်လာတဲ့ PDF တွေကအကျိုးအကြောင်းအတွင်းထဲမှာဘာတွေဖြစ်လဲဆိုတာတို့အကောင်လုံးပြောပြလာတယ်ပြီလို့တို့အကောင်လုံးကမူလည်းပြောပြတယ်ကံကောင်းလို့ပြီလို့ဒီကလေးတွေကမသေးတာသေလို့စင်လေမမဒီအကြောင်းမသိရဘူးကြံစီနေတဲ့ PDF အသက်စင်နေတဲ့ PDF တွေပေါ့နော်တိုက်ပွဲထဲမှာကြံပြီးတော့ထွက်ပြေးပြီးတော့လွတ်လာတဲ့ PDF တွေတချို့မှာမမကိုအကောင်လုံးပြောပြတယ်ဒီကော့ကလေးနဲ့ပတ်သက်တာမြောက်ဒီဖြစ်စဉ်ကငါတို့စိတ်တင် BGF တွေ PDF အယောက်30ကျော်ကိုလိန်ပြီးတော့ခေါ်စားတဲ့အချိန်မှာ PDF အယောက်30ကျော်ကိုစင်လိုက်တယ်ဟုတ်လားအဲ့ဒါတော့ပြဿနာကြီးပြီနော်ငါတို့ချော်ဖြစ်တယ်နော်ညတော့မနေ့ညတော့တူတူပဲနော်စိတ်မကောင်းအယံကိုစိတ်မကောင်းဖြစ်ပြီနော်အခုကော့ကလေးကိစ္စကမြောက်ဒီတက်ဆိုးတယ်ပြီလို့16ရက်နေ့တုန်းကလေးလပိုင်း16ရက်နေ့တုန်းကတမငါငါBGA DKBA ထရကိုတာပါလဲ။ဆွေဝါလာဘိုစီဝါလာ DKBA ဆိုအဲ့ဒီအဖွဲ့၃ဖွဲ့ကပူးပေါင်းပြီးတော့ငါတို့ရဲ့ PDF ကိုလာပြီးတော့ပြည်ပေါက်ကလေးမှာအပိုက်ခံရတယ်ပြီးတော့ထောင်၆ခံရတယ်အပိုက်ခံရတယ် PDF အသက်ပေါင်းများစွာဆုံးလို့ရတယ်နံပါတ်စမောကိုပြောလို့မရတော့ဘူးပေါက်ကလေးမှာမြောက်ဒီထက်ဆက်ပေါင်းများစွာဆိုးတယ်16ရက်နေ့မှာတချို့မှာတော့အစိမ့်ငွေနဲ့မြောင်းလိုက်ကျဲတဲ့အစိမ့်ငွေနဲ့ထိပြီးတော့စီယုံတွေတရတယ်ဟုတ်လားဒါမဲ့ကြက်ဆုံသွားတာအများအပြားပဲမတည်တင့်မနဲ့တည်ရတယ်ငါတို့တပုံတွေလဲလေဒီဒီကင်းရင်မြန်မာစီးတဲ့တပုံကျေးစားတွေရလေမေတို့အပနဲ့တူတူတည်ရမှာမပူနဲ့နော်မေတို့အပတည်လို့ရှင်လဲဒီကင်းရင်မြန်ကသူပုံလူရောက်မကောင်တွေနော်အမျိုးရောက်တစ္ဆာဖောက်လောက်ကောင်တွေလဲမေတို့အပနဲ့တူတူပဲတည်ရမယ်မပူနဲ့တခါတည်းပဲပို့မှာတင်ကြံကုန်းမှာနော်တခါတည်းပဲပို့မှာမပူနဲ့နော်ဒါမဲ့ဒီကင်းရင်မြန်ကသူပုံတွေလူရောက်မတွေအမျိုးရောက်တစ္ဆာဖောက်လောက်ကောင်တွေမတည်ခင်တော့နင့်အပကတော့အရင်စင်ရမယ်နင်တို့အပမအေးလို့မြောင်းလိုက်တော့အရင်စင်ရမယ်မြောင်းလိုက်တည်သွားပြီဆိုရင်ဒီကင်းရင်မြန်ကသူပုံတွေဒီအမျိုးရောက်တစ္ဆာဖောက်လောက်ကောင်တွေလဲခဏလေးပဲအလွယ်လေးပဲမပူနဲ့နော်တော်လန်ရေးတုံးနေကြော်တင်းနေမှာတော်လန်ရေးမစခင်မှာငါတို့ပြည်သူတွေကလီတချောင်းနဲ့စပတ်တပြားပဲစီးတယ်နော်လက်နဲ့မစီးဘူးတုံးနေကြော်နောက်ပိုင်းမှာမိတို့ခွေးတွေဝက်မိတို့စစ်ခွေးတွေဘလောက်သေးလဲဆိုတာလူတွေဘလောက်ကုန်လဲဆိုတာညတို့အပမအေးလို့မြောင်းလဲစစ်မှုထံတရားမှုနဲ့စစ်မှုထံဥတွေထောက်ရတာလေဘာကြောင့်လဲမိတို့ခွေးတွေကသေကုန်လို့မိတို့ကြဆောင်လို့မအေးလို့မြောင်းလဲအော်ငါတော့ကြဆောင်ပြီဒါပေမဲ့ငါလက်နဲ့တွေစီးသေးတယ်ငါလူတွေလည်းပြောစာလို့စင်ငါအသက်ဆင်အောင်မှာဆိုတာညတို့အပတွေကဒီမျိုးလောက်တာလေနော်အာညပညတို့အပမသေမချင်ရောက်မှာမှာလေမင်းတို့ကကြဆောင်သွားပြီတခါတိတ်တောင်ရနေခွန်စားတဲ့နောက်ပိုင်းမှာတိတ်တောင်ရနေခွန်စားတဲ့တလနလတောင်လာမှာမင်းတို့လူတွေတည်ကုန်ပြီအဲကြောင့်မအေလိုကလိုက်ပြီးတော့ပေါ်တာဖမ်းတယ်လူတိတ်တွေစားတယ်စစ်ခွေးစစ်တာပြန်တော့ပေးဖြစ်တယ်သူ့အတွက်လည်းနဲ့ကန်ပြရအောင်နော်မင်းတို့ကဘာကြဆောင်သွားပြီမအေလိုရဲ့နော်အခုသူပြန်တော့အသက်ဆင်တာလူငယ်တွေလူတိတ်တွေသူပြပြီးတော့လက်နဲ့ကန်ခိုင်းတယ်လေပြီးတော့ဒီကရင်အာနာယူငွေမဲ့တဲ့ကရင်ခေါင်းဆောင်စောက်တမတတဲ့ကရင်ခေါင်းဆောင်တောင်ဝယူမှုတောင်ဝခံမှုမရှိတဲ့နော်ဒီကရင်ခေါင်းဆောင်နော်အမျိုးကိုမချစ်တဲ့ခေါင်းဆောင်နော်တိုင်းပြည်ကိုမချစ်တဲ့ခေါင်းဆောင်နော်ပြည်နယ်ကိုမချစ်တဲ့ခေါင်းဆောင်နော်တိုင်းပြည်နဲ့ပြည်နယ်ကိုပြန်တော့ရောင်းစားတဲ့ခေါင်းဆောင်ကိုသူကငွေနဲ့ထိုးကျွေးလိုက်တာလေငွေနဲ့လည်းထိုးကျွေးတယ်ပြီးတော့လည်းသူလည်းချိန်ချောက်တယ်သူကလည်းပြန်စီးတယ်ဆိုတော့အဖိုးကြီးကဒီစီဝါရေးနဲ့ပဲသူကကောင်းစားတယ်လေဒီစီးပွားရေးကြောင့်တလတ်ဒေါ်လာတန်ပေါင်းများဆိုတော့သူတို့ရတယ်လေအဲကြောင့်မအေလိုကသူတို့ကိုချိန်ချောက်လာလို့ဆင်အော်သူတို့စီးပွားရေးနည်းနည်းမှထိခတ်လို့မရအောင်ဘာနဲ့ပဲထိုးကျွေးပြီးတဲ့အယောက်တရာလားနေရာလား30လားသူတို့အကုန်လုံးထိုးကျွေးတာသူတို့ရအမျိုးရအသက်ကိုမြောက်လိုက်ဘလောက်ယူခြင်းလဲကင်းရင်မီနယ်ကိုမြောက်လိုက်ဘလောက်လာပြတ်သိမ်းခြင်းလဲသူတို့ပေးသိမ်းတယ်ဒါပေမဲ့သူတို့ရစီးပွားရေးကိုမသိမ်းလို့ဆင်တော်ပြီနော်အဲ့ဒါမပူနဲ့နော်မအေလိုမင်းအွန်လိုင်းတို့ရအပတေနာမင်းအွန်လိုင်းတေချင်းစိုးမင်းအွန်လိုင်းတေသွားလို့ဆိုရင်ဒီကီမီနယ်ကဒုတိယမင်းအွန်လိုင်းအာနာယူမင်းအွန်လိုင်းနော်ငွေမဲ့တဲ့အမျိုးရောက်မင်းအွန်လိုင်းတွေလည်းကြဆုံးပါပဲအပူနဲ့နော်ကော့ကလေးမှာပြီးတော့အကြောင်းမဟုတ်ဆက်ပြောမယ်မမူကန်ကောင်းတာပြီးတော့တချို့ကလေးတွေကအဲ့ဒီတိုက်ပွဲထဲမှာအတွင်းထဲမှာသူတို့ဝင်ပြီးတော့တိုက်ရတယ်တိုက်တဲ့အချိန်မှာပြီးတော့သူတို့ကတချို့ကောင်းဆောင်လောက်တဲ့လူကတချို့ကောင်းဆောင်လောက်တဲ့လူကလေပြီလို့မြေပြင်မှာမနေဘဲနဲ့တိုက်ပွဲထဲမှာမနေဘဲနဲ့ဟုတ်အပြင်မှာနေပြီးတော့ဟို PDF ကိုခိုင်းတယ်နောက်မဆုံးနဲ့ဆက်တိုက်ပါဆက်တိုက်ပါ
ရန်သူတွေဘက်ကကြတော့ကွာစစ်ခွေးရော BGS တစ္ဆာဖောက်လောက်ကောင်ရောတစ္ဆာဖောက် DKB ရောခလေးတွေကိုလောက်တော့ဝိုင်းတာထပေါင်းများစွာလင်းရင်ပြန်ရောဘုံရောခောင်းဝိစာတင့်ကားရောခလေးကိုချတာလေအဲ့ဒါကိုခလေးကိုမပင်တော့စုပ်သေးဘူးအခုကြံနေတဲ့ခလေးအခုအသက်ရှင်နေတဲ့ခလေးရပြီလို့တို့ကြည့်တဲ့အခြေအနေကမကောင်းတော့ဘူးလေရန်သူတွေကအင်အားများပြတက်လာပြီးတော့နေရာတိုင်းဝိုင်းလိုက်ကုန်မျိုးဆိုတော့တို့ရဲ့လက်ထက်မှာလည်းကြည်စံတယောက်ဆိုရင်အလုံး20 30ပဲရှိတယ်ဆိုတော့အလုံး300လေးရမှာစုလေတို့တွေတို့အရင်ပြန်ပြီးတော့နောက်ဆောက်တာမှပြီလို့တို့လူတွေထိတာနော်တို့လူတွေထိတာအများကြီးပဲနော်အဲကြောင့်ကြံတဲ့လူတွေကသူတို့ကအထက်ကလူတွေရဲ့စကားကိုတို့နားထောင်တယ်အထက်ကလူတွေကပြောတယ်နောက်မဆုံးတဲ့ဆက်တိုက်ပါပေါ့နော်တို့နားထောင်တယ်နားထောင်တဲ့အဲကြောင့်အဲ့ဒီနားထောင်တဲ့အဖွဲ့အစည်းအများအပြားကအကုန်လုံးပိုက်ခံရတယ်ပိုက်ခံရတယ်ပိုက်ခံရတဲ့အကောင်အများအပြားပြီလို့အကုန်လုံးသိတယ်တချို့အဖွဲ့တွေရပြီလို့အယောက်တရာကျော်ကတယောက်နှစ်ယောက်ပဲပြန်လာတော့တယ်တချို့အဖွဲ့တွေက20နဲ့9ယောက်နှစ်ယောက်ပဲပြန်လာတော့တယ်အခုအသက်ဆင်လာတဲ့လွတ်လာတဲ့တချို့တွေကအဲ့ဒီအထက်ကအမိတ်တွေစကားကိုသူတို့နားမထောင်တော့ဘူးသူတို့ကြည့်လိုက်တဲ့အချိန်ကတော်တော်ဆိုးနေပြီငါတို့နောက်မဆောက်လို့စင်ငါတို့လည်းသေမှာပဲဆိုတော့ပြန်ပြီးတော့ဆောက်လိုက်တာပြန်ပြီးဆောက်လာတဲ့အချိန်မှာလည်းထိခတ်တယ်ရတဲ့ရဲဘော်တွေအများအပြားသူတို့ပြန်တော့ဆွဲရတယ်ဒါကိုဒီသူကငါ့ကိုပေးလာတဲ့တည်မဟုတ်ဘူးနော်မောင်ချစ်သူလီးကိုငုံတဲ့တချို့ BGS တွေလည်းမဟုတ်ဘူးโอเคအာ KNUNCA မွေးစားတဲ့တချို့ PDF တွေမဟုတ်ဘူးနားလည်လားဒါမှပြောရဲ PDF ဆိုတာတခုစီတယ်တချို့ PDF တွေကတို့တို့ကောင်းစားလို့စင်ရင်တို့လည်းအောင်ငယ်သားတွေသိမလားစင်တော့သူစောက်ခင်ဆိုင်ဘူးနော်အဖိုးကြီးနဲ့တို့အဖိုးကြီးရဲ့အဖိုးကြီးအတွက်ကိုတို့ကာကွယ်လုပ်ပြီးလို့စင်တို့နေရရတယ်ကွာနားလည်လားအဲတော့တချို့ PDF တွေကဘာတွေဖြစ်လဲမြင်ပြမှာမေးလိုက်တို့ဘာမှမပြောဘူးဘာမှဖြစ်ဘူးဘာမှဖြစ်ဘူးသူတို့ကလုံးလိုက်လာဒါပေမဲ့အခုမှငိုရတဲ့တရင်ကအခုတိုက်ပွဲထဲမှာပါတဲ့ရဲဘော်တွေတိုက်ပွဲထဲမှာလွမြောက်ပြီးတော့ဟိုဗါလဲကန်ကောင်းပြီးတော့မသေးတယ်မသေးလို့အသက်တွေကျန်လာတဲ့ရဲဘော်တွေကမှမူလာပြပြောတာဒီတို့ရေစစ်ခွေးပဲသူတို့တိုက်မယ်ဆိုရင်သူတို့တိုက်လို့နိုင်တာဗောသူတို့လူရအများပြဖီဒီယိုတွေအများပြပဲလေအခုစစ်ခွေးတာမှမကဘူး BGL ရော DKB ရောစစ်ခွေးရောသုံးဖွဲ့ပေါင်းပြီးတော့ဒီကော့ကလေးကPDF တွေကိုအကောင်လုံးဝိုင်းပြီးတော့တိုက်တာပြီးတော့သူတို့ရဲ့နေရာတွေလည်းသူတို့အကောင်လုံးဆုံဆဲရတယ်နော်သူတို့ဆုံဆဲရတယ်နော်ကော့ကလေးရဲ့နေရာတွေအားလုံးကိုအကောင်လုံးဆုံဆဲရတာသူတို့ပြန်အောင်နောက်ဆုံးရတာနေရာမရှိတော့ဘူးအခုစစ်ခွေးတိုက်လိုက်ကုန်ပြီအဲ့ဒါဘဒူကမကောင်းတာလေ KNU အကောင်လုံးသိတယ်ဒီလားကရင်ပြည်နယ်ကလက်နက်ကင်တမဟာခွန်ကောင်းဆောင်တမဟာ6ကောင်းဆောင်အဲ့ဒီ PDF ကောင်းဆောင်တွေအကောင်လုံးသိတယ်ငါနာမည်ခေါ်သေးဘူးနော်ဒါပေမဲ့ငါကိုဘယ်တော့ပဲလိမ့်လိမ့်ငါ့ကိုလိမ့်လို့မရဘူးဘာသာဆိုတော့ငါကိုလိမ့်တဲ့ကောင်နဲ့ငါကိုမလိမ့်တဲ့ကောင်ကငါကိုလိမ့်တဲ့ကောင်တိုက်ပွဲအတင်းမှာတခါမှမဝင်ဘူးမတိုက်ဘူးဒါပေမဲ့အခုမှမဟုတ်ကိုအမှန်တရားပြောတဲ့သူကတိုက်ပွဲထဲမှာအသက်ဆင်လာတဲ့လူတိုက်ပွဲထဲမှာအသက်ဆင်လာတဲ့ PDF တွေမသေးတာကြံလို့ပြီးလို့ကန်ကောင်းလို့ငါမမိုးရေးတယ်ပြောတယ်ကျွန်တော်တို့သာသေသွားလို့ရှိရင်မမိုးဒီအမှန်တရားမသိရဘူးလေကျွန်တော်တို့အသက်ဆင်လာလို့မမိုးဒီတိုက်ပွဲကိုကျွန်တော်တို့ပြောပြမှာမဟုတ်တော့ပြောပြလာတာအေးပြီတို့အဲကြောင့်နင်တို့ကြားတာတည်င်းတကူကပြောမမိုးကြားတဲ့မနေ့တနေ့ကမမိုးပြောတဲ့တည်င်းတကူအစ်စ်မစီအနောက်မစီလေအစ်စ်မစီအနောက်မစီရပြီလို့လဲဆိုတော့ဩအာ KNU အဖိုးကြီးတွေ KNU စစ်သားတွေ KNU စစ်သားနဲ့ DKB စစ်သားတွေပါတော့အမ်ခလေးတွေအဖမ်းခံရလို့စစ်ခွေးတွေက PDF ခလေးတွေအဖမ်းခံရလို့ဆိုရင်ကရင်ကလေးတွေကိုကရင်ကလေးတွေဆိုရင်အာဒီ DKBA တွေ KNU တွေသွားပြောကဲထုတ်တယ်နော် PDF တွေဆိုရင်တို့တွေမျိုးပဲထားလိုက်တယ်နော်တို့တွေမျိုးပဲထားလိုက်တယ်တို့မကဲထုတ်ဘူးစစ်ခွေးတွေအကုန်လုံးဆင်းလိုက်တာပေါ့ကွာကရင်ကလေးတွေပဲတို့ရဲ့လူမျိုးတွေပဲတို့ပြန်ပြောကဲထုတ်တယ်အဲ့ဒါကွာတတင်းရလေးဟိုတပိုင်းဒီတပိုင်းဖြစ်တယ်မမွားအေးနောက်တော့ရဲမင်းလဲစာတွေတင်တယ်ကွာငါဒီနေ့ကငါရက်နေ့အမဲဆုံးနေ့လာပါရဲမင်းတင်တဲ့စာသူစိတ်မကောင်းဘူးလေအဲ့ဒါလည်းသူပြပြသားမတင်ဘူး အဲ့ဒီတတင်းကလည်း KNU ကောင်းဆောင်နဲ့ DKB ကောင်းဆောင်ကအခုအဖမ်းခံတဲ့ကလေးတွေကပိုက်ခံတဲ့ကလေးတွေကကရင်ကလေးတွေပဲသူတို့သာပြောကူညီတယ် PDF ကလေးတွေကြတော့သူတို့ဒီမျိုးထားတယ်မကူညီဘူးပေါ့နော်အဲ့ဒီချိန်မှာအဲ့ဒီတတင်းကဘဲကိုအစားနေအဆုံးကမဝတ်ပေကိုသာအော်ဒီနေ့မှပဲပြီတို့နော်တိုက်ပွဲထဲမှာလွတ်လာတဲ့ကလေးတွေမှမမှုစကားပြောလိုက်မှဩသိပြီသိပြီဘာကြောင့်ဆိုတော့ပြောအခုအပိုက်ခံရတဲ့PDF ကလေးတွေအများအပြားတင်တန်းဆင်းတဲ့ကလေးတွေများတယ်
လူသိများတယ်ဘာမှမသိဘူးပြီတို့တင်တန်းစင်းတာနဲ့တိုက်ပွဲလဲတစ်ခါမှမတိုက်ဘူးဘူးလူအစ်စ်တွေလူအစ်စ်တွေတသက်ပဲအပိုက်ခံတဲ့ချိန်မှာဘယ်ကိုပြေးရမလဲဘယ်ကိုသွားရမလဲဘယ်လိုတိုက်ရမလဲဘာမှမသိဘူးတော်ကန်ဆိုးတယ်တော်ကန်ဆိုးတယ်သူတို့ကိုလာတော့ပြည့်တဲ့လူတွေကလည်းစစ်ခွေးတော့မကဘူး BGA တစ္ဆာဖောက်လောက်ကောင်ရော DKB တစ္ဆာဖောက်လောက်ကောင်ရောအဲ့ဒီအပိုက်ခံတဲ့ကလေးတွေအများပြားအေးမမုန်နံပါတ်ပြောလို့စင်ပြည်သူလူထုတွေသမင်းစားလို့မရအဲ့လို့မရဖြစ်မှာကြောက်လူမမောမပြောတော့ဘောနော်ဒီနံပါတ်တွေကမပြောတော့ဘူးတော်များတယ်အဲ့ဒီအပိုက်ခံတဲ့ကလေးတွေကြောင့်ပေါ့အဲ့ဒီKNU ခေါင်းဆောင်တွေ DKB ခေါင်းဆောင်တွေကတို့တော့သွားရွေးတယ်လေကရင်လူငယ်ဆိုရင်တို့တော့ပြတ်ကဲထုတ်တယ် PDS ဆိုရင်တို့တို့လူမျိုးကပြေးသေးလိုက်တယ်အဲဆောင်အဲ့ဒီအပိုက်အဖမ်းခံတဲ့ကလေးတွေအများပြားတချို့တဝက်မှာရန်သူတွေကသူတို့လက်မင်းကိုလီးပြီးတော့သူတို့ရဲ့ခေါင်းတွေကိုကော့ကလေးရဲ့ဖုန်ကြီးเจ้าမှာသူတို့ချိန်ထားတယ်။ဖီရရဲ့ခေါင်းတွေအများပြားပါနော်။လီးပြီးတော့ချိန်ထားတယ်ကော့ကလေးဖုန်ကြီးเจ้าမှာသူတို့ချိန်ထားတယ်။ခေါင်းဖျက်ပြီးတော့အဲ့ဒါတွေရပြီလို့အဲ့ဒါကိုဒီပြဿနာကတချို့ PDF ကိုမှမမေးလို့စင်သူတို့တွေကမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးသူတို့ပြောတယ်သူတို့တွေကအေးအေးဆေးပဲ KU ကောင်းဆောင်နဲ့သူတို့အေးဆေးပဲ BGF တွေလည်းဒီလိုမျိုးနေတို့ပြောသူတို့မျိုးမရောက်မှာဘူးအာအဲ့ဒါမျိုးအဲ့လိုမျိုး BGF တွေကနေတို့ကြားတဲ့တရင်တိုင်းမရောက်မှာဘူးကောင်းတယ် BGF တွေကကောင်းတယ် KNU လည်းကောင်းတယ်ဖိုးကြီးတွေကစနစ်စီကန်စီးတယ်အဲ့လိုမျိုးပေါ့နော်အာအဲ့ဒါအဲ့လိုမျိုး PDF တွေနဲ့သွားပြီးတော့လက်တွဲမိလို့စင်ယုံမိလို့စင်တော့မျိုးတို့အတွက်အရန်ကိုအသက်အနည်းရှိတယ်။အဲဆောင် PDF ချက်ချင်းလည်းကိုယုံလို့မရဘူး။တချို့ PDF တွေကတို့ကရင်အာနာစင်ရဲ့ခွေးဖြစ်သွားပြီ။တချို့မှာကရင်မိနေမှာလာနေကြတော့နေရာတွေရတယ်နာမည်တွေကြီးလာတယ်ကရင်ဖိုးကြီးဒီဘက်ကလည်းတို့နေရာပေးတယ်။တို့လည်းဟိုဘက်မှာပါသွားတယ်။တချို့မှာအဲ့ဒါကိုတတိထားပါ။နော်ဒီအရာတွေရပြီတို့မမိုးတာအေးအေးဟုတ်တယ်ဒီ PDF တွေ PDF ဒီ PDF တွေမမိုးရေးတယ်ကျွန်တော်တို့ဘက်ကစစောစီနောက်မဆုတ်လို့စင်ကျွန်တော်တို့လည်းမကြံဘူးတဲ့စစောစီနောက်ဆောက်တာမှကျွန်တော်တို့လူတွေလည်းထိတယ်ကြံတဲ့တချို့လူတွေလည်းကျွန်တော်တို့ထိခက်နေရတဲ့တချို့လူတွေလည်းကျွန်တော်တို့ပြန်တော့ဆွဲရတယ်ပြီးတော့လက်နဲ့ခင်ရတွေအများပြားခြံထားတာတွေအများကြီးပဲထွက်ပြေးတဲ့ပြေးမလို့တဲ့တချို့တွေကြက်ဆုံတာတဲ့တချို့တွေထွက်ပြေးတဲ့တချို့တွေကလက်နဲ့ခင်ရတွေတို့ယူလို့မအားတော့ဘူးအကောင်လုံးလမ်းထဲမှာပျောက်ကြအိုးအများကြီးဆုံဆုံရတာပေါ့ဒါပေမဲ့ဒီအရာတွေကိုဘာကြောင့်တို့ပတ်ရတာလဲဆိုတာတို့ကပြောချင်တာပြည်သူလူထုတွေစိတ်ဓာတ်ကြမယ်ပြည်သူလူထုတွေစိတ်ဓာတ်မကောင်းမှတို့ကြောက်တယ်အမှန်တကယ်ဆိုရင်မဟုတ်ဘူးပေါ့နော်မမွေရဲ့အမြင်ကတို့ကဒီအရာတွေကိုတို့မပြောလို့စင်ငါတို့ PDF တွေဒီကီမနာကြံနေတဲ့ PDF တွေအကလုံးသိကောင်းမှာပြည်သူလူထုတွေလည်းလူပေးတဲ့ပတ်စံတွေလည်းအလကားတဲတဲရေတုံဖြစ်သွားမယ်အဲကြောင့်ဒီကီမနာကိုပြောချင်တာကတော့စီးတဲ့ PDF တွေအားလုံးတခြားနေရာကိုပြောင်းလိုက်ပါနော်တခြားနေရာကိုပြောင်းလိုက်မင်းတို့အခုဓာပုံလည်းမပြတ်သားဘူးပြီတို့ဓာပုံလည်းမပြတ်သားဘူးတို့ကြည့်လိုက်တော့ဓာပုံမပြတ်သားဘူးနော်ဓာပုံသာပြတ်သားလို့ဆင်တို့အဲ့လောက်မသိဘူးဓာပုံသာပြတ်သားလို့ဆင်မြောက်ဒီမြို့ငါတို့တင်လို့ရတယ်ဓာပုံသာပြတ်သားလို့ဆင်ဒီနိခွန်ကစစ်ခွေးပြန်ပြီးတော့တင်းစရာမလိုဘူးဓာပုံသာပြတ်သားလို့ဆင်ဒီ BGF တွေဒီတရားတဲ့လက်နဲ့ခင်ရတွေငါတို့ရဲ့လက်ထက်မှာပဲစီးရမှာနော်အခုဓာပုံလည်းဒီ NSC ရဲ့ဖိုးကြီးနဲ့ဒီမောင်ရှိသူနဲ့တူတူပဲတသွေးတဲ့တသားတဲ့ပဲနော်မပြောလို့မရဘူးပြီတို့အရင်တော့လည်းဒီအရာတွေကိုမမအမြင်နဲ့ဖော်ပြမမမဖုံးကွယ်ဘူးပြီတို့သူတို့တချို့လူတွေကဘာကြောင့်သူတို့ဖုံးကွယ်ဆိုတာသူတို့နာမည်ပြက်မှာသူတို့ကြောက်တယ်ပြီးတော့လည်းအလူငွေသူတို့မရမှာသူတို့ကြောက်တယ် PDF တွေသူတို့နဲ့မနေနေလို့သူတို့နဲ့မနေမလဲသူတို့ကိုခွဲထွက်မှလည်းသူတို့ကြောက်တယ်အဲ့ဒါလိုမျိုးပေါ့နော်ဒါမဲ့နော်ငါတို့ရဲ့ PDF တွေရဲ့အသက်ကလေငါတို့ရဲ့တိုင်းပြည်ငါတို့ရဲ့တိုင်းပြည်အတွက်ပဲဒီဟိုအသက်တွေငါတို့ရဲ့တန်းကြီးအတွက်နဲ့ငါတို့ရဲ့မျိုးဆက်တစ်တန်းနဲ့50လေးတန်းအတွက်နဲ့မဲ့တို့တွေအသက်တွေဆုံးလို့ပြရမှာဒီကရအနာယူအတွက်နဲ့ဒီစီးပွားရေးအတွက်နဲ့တို့ပက်ဆန်ရဖို့အတွက်နဲ့တို့ကိုကျိုးမင်းတို့နာမည်ရဖို့အတွက်နဲ့မင်းတို့ပက်ဆန်ရဖို့အတွက်နဲ့လာပြီးတော့တည်ပြရမှာငါတို့ကလက်မခံဘူးငါတို့မပြေးသေးရှင်ဘူးအဲ့လိုမျိုးပုံစံရတော့နော်တစ္ဆာမရှိတဲ့မင်းတို့လိုကောင်းဆောင်မျိုးနဲ့ငါတို့မပေးဘူးပေါင်းချင်ဘူးအခုကရင်မိနေကတို့ပြောင်းမြန်ဖြစ်ပြီနော်သူများနေမြေမှာ PDF တွေကိုသူများလိုအပ်တယ်။ကရင်ပြည်နယ်မှာ PDF ကိုမလိုအပ်ဘဲနဲ့စစ်ခွေးကိုပြန်လို့လိုအပ်တယ်။
ရန်သူကိုပြန်မလို့အားတယ်။ဘာလို့ဆိုတော့ရန်သူကသူတို့လိုမျိုးပဲရောက်မှတယ်။ရန်သူကသူတို့လိုမျိုးပဲအာဏာယူတယ်။ရန်သူကသူတို့လိုမျိုးပဲတကူကောင်းဆန်ဖြစ်တယ်။ကိုကျင်းစာတရားမရှိတဲ့တကြောင်။အဲကြောင့်ဒီရန်သူကိုသူတို့ခေါ်ပြီးတော့လမ်းတွေစီးတဲ့လမ်းတွေသူတို့အကုန်လုံးဖွင့်ပြီးတော့ရန်သူကိုကင်းရင်မီနဲ့အားလုံးကိုသူတို့ပေးဝင်မယ်။ရန်သူတွေစစ်နေရာတိုင်းမှာမြို့တိုင်းမှာဖီအစစ်ခွေးတွေစီလာပြီး BGR တွေနေရာတိုင်းမှာကင်းအာဏာစင်နေရာတိုင်းမှာစီးပြီးဆိုရင်ငါတို့ PDF တွေကဘယ်မျိုးမှသိမ်းလို့မရတော့ဘူး။ဘယ်နေရာမှသွားလို့မရတော့ဘူး။ကြာလေလေငါတို့ရဲ့ PDF ရဲ့နေရာချင်းလေလေပဲဖြစ်သွားမှာကြာလေလေချင်းလေလေကြာလေလေချင်းလေနောက်ပြီးတော့ PDF တွေရဲ့ပုံမဲ့ရိတ်ကိုရမရှိတော့ဘူးဘာမှလုပ်လို့မရတော့ဘူးအဲ့တော့ကိုကဆက်တိုက်မယ်ဆိုရင်အမြန်နီးနဲ့နောက်ဆောက်ပြီးတော့တခြားနေရာနဲ့တွားပြီးတော့ပူပါငါပြောလေလေဘာဖြစ်လို့ PDF တွေကဖေးလေလေဖြစ်နေတာငါပြောလေလေနေတို့ခွဲထွက်လိုက်လေငါအဲ့လောက်တော့ပြောတာနို့နောက်ဆောက်လိုက်တော့နို့မယုံနဲ့တော့နော်ဟိုတနေ့ငါပြောတာနေ့တညပြောဟိုတနေ့တော့တော်လိုက်တယ်မတရားပေါ့နော်လက်နဲ့ကန်တော်လိုက်တယ်မတရားသူပြန်တော့တောက်ပြန်တယ်အာနေတို့နိုင်ငံသားလူတွေစောက်ဖို့စောက်ဖို့လဲစောက်ပြောတယ်တဲ့ VGA အကြောင်းတို့ဘလောက်တိလဲခင်ယူအကြောင်းတို့ဘလောက်တိလဲနေတို့ရဆရာကြီးတွေလာနေတို့တွေအမြင့်ပြမလာနေတို့သိချင်းလို့စင်တို့လာခဲ့လေနေတို့လက်နဲ့ကန်ပေးလိုက်လေအာသူကောင်လုံးစန့်ကျင်တာနော်ဗျို့ငါတို့ဖော်တဲ့အမှန်တရားအားလုံးကောင်လုံးစန့်ကျင်တယ်သူကောင်လုံးစန့်ကျင်တယ်အာသူတို့ပဲမှန်တယ်သူတို့ပဲကောင်းတယ်သူတို့ပဲမှန်တယ်သူတို့ပဲကောင်းတယ် VGA လောက်သိမလားသူတို့ပဲမှန်တယ်သူတို့ပဲကောင်းတယ်ဆိုရင်ညောင်ဒီတိုက်ပွဲသူနောက်ဆုတ်เสียလားသူဘယ်မှန်တယ်သူဘယ်ကောင်းနေဆိုရင်ကော့ကလိုက်မှာစစ်ခွေးအကောင်တော့တင်းเสียလား PDF တွေအများပြားတင်းเสียလားညောင်ဒီမှာ PDF တွေအများပြားတင်းเสียလားအဲ့ဒါ तू ပြောတာမှန်လားငါပြောတာမှန်လားဆိုတာကြည့်လိုက်တော့သမီးစားတဲ့လူတွေကြည့်ထားငါအော်ဒါဟိုငါအော်ဒါလေးငါဒေါ်သားထွက်တာလေးငါအဲ့ဒီညမှာငါအတန်တော်ဝင်သွားတယ်ကရင်မီနဲ့ကိုလုံးဝမထောက်ပံ့ပေးနေတော့ PDF တွေထွက်သွား PDF တွေထွက်သွားကရင်မီနဲ့ကိုဘက်ဖွဲ့မထောက်ပံ့တော့အဲ့လားတော့အော်တော်မှခလေးတွေအများအပြားသိသေးတယ်ငါသာမအော်လို့စင်ကရင်မီမှာစီးတဲ့ခလေးတွေအလုံးသိကုန်ပြီအဲ့လားတော့ပြောထားတာမမိတယ်ဟောပြီလို့မမို့အော်တာမမို့စပပါရိုက်ကြတယ်ဒေါ်သာထွက်လို့ကရင်မီနဲ့ကိုလုံးဝမထောက်ပံ့ပေးနေတော့ကရင်မီနဲ့ကိုလုံးဝမထောက်ပံ့ပေးနေတော့ကရင်မီနဲ့ကိုထွက်သွားလိုက်တခြားနေရာနဲ့ပူပေါင်းမထောက်ပံ့ပေးနဲ့ထောက်ပံ့မယ်ဆိုရင် PDF တွေလကားသိမှာအဲ့လောက်ပြောတာအဲ့လောက်ပြောတာနောက်ဆိုတော့မထင်မိတဲ့အရာမြဝတီတတင်ရောကော့ကလိတ်တတင်ရောဗီဒီယိုတွေအများပြားသေးတာပြန်တော့ကြားရတယ်မောင်ချစ်သူဆိုရင်မယုံနဲ့မယုံနဲ့ဟိုးသူပြန်လာကလေးကပြောထားတာဟိုးသူနဲ့မင်းအောင်လိုင်းနဲ့ပြဿနာတက်ကလေးကအိုးသူနဲ့မင်းအောင်လိုင်းနဲ့ပြဿနာတက်တယ်မင်းအောင်လိုင်းကသူရဲ့စေကုတ်ကိုပြန်ယူမယ်လားဘာညာလဲမယုံနဲ့လို့ပြောထားတာဘယ်နဲ့လာစီးပြီလဲတီသူတွေရောအလူစင်တွေရောလက်နဲ့ကန်တဲ့ PDF တွေရောငါပြောတာအဲ့လောက်နားမထောင်ကြဘူးအိုးငါ့ကိုလေဦးနီးရဆရာကြီးလားနီးရနိုင်ငံသားမနီးရဘာသိလို့လဲနီးရမြေကျင်ရဲ့အချင်းတွေသိလို့လားအဲ့တော့ငါသာစောက်ယူမှဖြစ်လို့ဆိုရင်ငါသာငါပြောတဲ့အရာတွေအားလုံးကဘာမှမဟုတ်လို့ဆိုရင်အခုမောင်ချစ်သူကလေတီသူနဲ့ပူပေါင်းပြီးတော့လေဟိုကရင်ပြည်နယ်မှာလေကရင်လမ်းတွေထောင်ပြီးတော့နော်ဟို PDF လမ်းတွေထောင်ပြီးတော့ဒီကရင်ပြည်နယ်ကိုလေတရက်နဲ့ရက်ပဲသူတို့သိမ်းပြမယ်ဒီလားအာတတင်းတတင်းရလေလိန်လိုက်3မိနစ်2မိနစ်2မိနစ်ချင်းတတင်းနေမရှိဘူးငါပြောတာမားလို့စင်ဖီရရီမသိရဘူးကော့ကလိတ်မြို့တော့မှမြောက်ဝတီမြို့တော့မှမကမြောက်ဝတီမြို့ကော့ကလိတ်မြို့ကျောင်းတိုးမြို့ဖအံမြို့အကောင်လုံးတင်လို့ရကုန်ပြီပြီးတော့လည်းမူဘီနဲ့တင်လို့ရကုန်ပြီအခုမူဘီနဲ့အခုတိဘာဖြစ်လို့တင်လို့မရတာလဲဒီကရင်တွေဒီကရင်တွေဒီကရင်တွေဒီလားအချိန်ဆွဲအချိန်ဆွဲပြီးတော့တော်လန်ရစ်ကိုကစားလို့တော်လန်ရစ်ကိုကစားလို့အဲ့တော့မူဘီနဲ့မှတိုက်တဲ့လူလည်းတော်တော်ထိနေတယ်အစတော့ဟိုမလေးသူတို့ပြောထားတယ်လေဘယ်တော့ကောင်းလဲဆိုတာအာဒီလိုဒီလိုငါတို့ကရင်နဲ့မွားတယ်ဒီလိုဒီလိုသူတို့စီစဉ်ထားတာလေဒါပေါင်းဆိုရင်လေငါလေဒီလိုဒီလိုအာငါတို့နဲ့ BGR ရဲ့ဘာညာဘာညာဘာညာအခုတော့သူများတွေပြတ်သားပြီသူများတွေတိုက်ပြီလေသူတို့ရဲ့ကရင်ကနော်ပတ်စံမဲ့တာတော့ပတ်စံမဲ့ပဲနောက်ဆုံးတော့ကိုဂျိုးစီးပွားကိုဆုံးလို့မရဘူး2023လေလပိုင်း23ရက်နေ့တော့လေဘိုအက်စီဝါတို့တစ္ဆာဖောက်ခံရတဲ့ဆွေကောက်ကိုတတိုက်လို့ဖီရီယာဒီအများပြားပဲသေးတယ်အများကြီးပဲဒီတစ်ခါလောက်ပြန်ပြီ2024လေးလပိုင်းတင်းဆိုပဲကြားတယ်ကိရင်မင်းနဲ့ပတ်သက်တာဖီရီယာသေးတဲ့တင်းပဲကြားတယ်ပြာကြတယ်အိမ်ပြာကြတယ်စစ်ပေးဆောင်တွေသေးတယ်2025တော်လန်ရဥ့မှာနော်ဒီနေ့တော်လန်ရမပေးဘူး2025စီမယ်ဆိုရင်လဲပြန်လို့တင်ကြည့်အဲ့ဒီလိုမျိုးပဲသူတို့ဖြစ်မှာဘဲအချိန်ပဲရရဘဲအခါပဲရောက်ဒီသူရဲ့ကိုဂျိုးစီးပွားရေးတရားမွေးတဲ့ဒီဖာယုံတွေကာစီနိုယုံတွေအားလုံးက
တို့ဘာနဲ့မှလဲမနိုင်ဘူးစောက်ကြည့်လိုက်ဘယ်အချိန်မှမရောက်လိုက်သေးပြီလေဒီမအေလို့တွေကကြည့်လိုက်တဲ့ပုံစံကတို့စီပွားရေးနဲ့တို့ပဲတူသေသွားမှာမောင်ချစ်သူနဲ့ဒီ NCA ဖိုးကြီးဒီလောက်ကောင်တွေကတို့စီပွားရေးနဲ့တို့တူသေသွားမှာဟုတ်ကဲ့ဘီလိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့အရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်သတင်းတစ်ပုဒ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะကျွန်တော်တို့ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะ